ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကျေຊူလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မှပြဲကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မြန်မာပြည်မှာလူကိုလူလိုတိတော့အစိုးရမပေါ်ပေါက်သေးပါတဲ့။စံချိန်စံညွှန်းဆိုတာလည်းမရှိပါ။အတ္တသာလင်ကြီးစိုးနေဤတဲ့ UF မခင်မို့မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။တရားဥပဒေမရှိလို့မင်းမဲစရိုက်ဆန်ဆန်နဲ့လုတ်ချင်တာလုတ်နေတယ်ငါတို့ရဲ့တိုင်းပြည်မှာအခုငါတို့တိုင်းပြည်မှာအစိုးရမရှိဘူးငါတို့ပြည်သူတွေကိုနှိပ်စက်နေတဲ့စစ်အာဏာရှင်စစ်ဘလူးတွေရဲ့ငါတို့လူစုအတွက်ပါဆိုပြီးတော့သူတို့မိသားစုနဲ့သူတို့ကိုနားထောင်မဲ့နာခံမဲ့ဒီပါတီတစ်ခုကိုပဲပြန်ပြီးတော့အသက်သွင်းဖို့ကြိုးစားနေတဲ့အုပ်စုရဲ့တကယ်ဟီးရိုးတွေရဲ့တော်လန်ရေးခေါင်းဆောင်တွေရဲ့ဒါပဲမိုင်းတို့တိုင်းပြည်ကမယူတိုင်းမိမှာအခုအစိုးရမရှိဘူးเนาะအဲ့ဒါကိုနားလည်ထားအစိုးရတရက်မြည်သည်နိုင်ငံခြားရေးရာတွေမှာပေါက်မြောက်ပြီးတော့เนาะဘန္နာရေးဆိုင်ရာတွေမှာပြန်ဟိုရှင်းလင်းပြတ်သားမှုရှိရအစိုးရဆိုတာကတည်သူကိုညာချလို့မရဘူးဝါချလို့မရဘူးနောက်ကျောဓာတ်နဲ့ထိုးလို့မရဘူးနောက်ပြီးတော့တရားဥပဒေမဲ့မင်းမဲ့စရိုက်တွေကိုပြုတ်ချင်းလို့မရဘူးအဲ့ဒီမင်းမဲစရိုက်တွေကိုမလောက်ပါဘူးဆိုပြီးတော့လေကိုလူမို့လို့ကိုတရားဥပဒေမရှိဟိုဖြောင်းချက်တွေပေးပြီးတော့ကိုလူဘက်ကကိုကာစီကာစီလောက်တာဟာမိုင်းတို့သွားနေတဲ့เนาะစစ်မှန်တဲ့ဒီမိုကရေစီလမ်းစဉ်လူအခွင့်အရေးတွေကိုသွားနေတာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်မို့လို့မိုင်းတို့ကဒီသချင်းလေးအတိုင်းပဲဒါနောက်ဆုံးပဲမိုင်းတို့ကိုဘယ်ပါတီဘယ်ဥပုဂ္ဂိုလ်တဦးတယောက်ကမှမိုင်းတို့အားလုံးကိုထိမ့်ချုပ်လို့မရဘူးနော်လူတွေကတင်မြောက်ထားတဲ့လူတွေကအဲ့ဒီလူဟာတမာတမတ်ရှိတယ်အဲ့ဒီလူဟာငါတို့တိုင်းပြည်ငါတို့ပြည်နယ်ငါတို့ရဲ့မြို့နယ်ကိုကောင်းမွန်စွာစောင့်ရှောက်ပေးနိုင်တဲ့လူတိုးတက်အောင်လုပ်ပေးနိုင်တဲ့လူသာလင်ငါတို့ရဲ့ခေါင်းပေါ်မှာငါတို့ကိုဟိုဘယ်လိုခေါ်လဲစောင့်ရှောက်မှုနော်လောက်လုံခြုံမှုအေးအေးဆေးဆေးအိယာမှုအဲ့ဒီလိုမျိုးလုံခြုံရေးနော်စနစ်တကျရှိတဲ့တရားဥပဒေရှိတဲ့အစိုးရတရက်ကိုငါတို့ကလိုချင်တာဒီစကိုင်းဖိုရမ်ဆိုတာကမြန်မာလူမျိုးတွေသိရအောင်စကိုင်းတိုင်းလုံးမှာရှိနေတဲ့ PDF အဖွဲ့ပေါင်းမြောက်များစွာရဲ့စီလုံးပြီးတော့မီတင်ခေါ်တာကိုစကိုင်းဖိုရမ်လို့ခေါ်တယ်ဒါကမိုင်းတို့ရိုးရိုးလူတွေရိုးရိုးနားလည်ဖို့စကားဒီတိုင်းသူတို့အဲ့ဒီမီတင်လုပ်လိုက်တာကိုတစ်ဖက်ကလည်းမသိဘူးနောက်တစ်ဖက်ကလည်းမသိဘူးမတို့မသိအောင်ခိုးချင်းတွေးကြတဲ့ဟို185ယောက်တော့ညီအကိုများနော်185ယောက်တော့ညီအကိုများအဲ့ဒီအဖွဲ့တွေအကုန်လုံးဒီငါတို့လူမျိုးငါတို့တိုင်းပြည်ကိုရှေ့ဆုံးကနေပြီးတော့ဥဆောင်ပေးနိုင်မဲ့เนาะယောက်ျားကောင်းများတတိကဲအမေများเนาะ good supporter များ human right ကိုလိုချင်တဲ့ငါတို့လူမျိုးပဲနိုင်ငံတကာမှာရောက်နေတဲ့မိသားစုဝင်တွေကငါတို့တိုင်းပြည်ကို human right အပြည့်ပေးခြင်းနဲ့လူများအတွက်ဒီစကိုင်းဖိုရမ်ကိုမိုင်းတို့အားလုံးကကြိုဆိုရမယ်။ပွင့်လင်းမြင်သာမှုမရှိတဲ့ကိုလူကိုနိုင်ငံသားရောက်ရေးဒိုးအေးဒိုးအေးငါသားသမီးနိုင်ငံသားမှာကြောင်းတက်ရေးဒိုးအေးဒိုးအေးဒါတွေနဲ့မိုင်းတို့အားလုံးကမွန်းကျက်ပြီးတော့သွေးကွဲမဲ့ဟေ့ဆိုတဲ့စကလုံးတစ်ခုရဲ့နောက်ွယ်မှာမိုင်းတို့တွေကငုတ်တုတ်ကြီးထိုင်ကြည့်နေခဲ့ကြတယ်လူတယောက်ဟာလူတယောက်ဟာတိတ်တုံးပြီးတော့တိတ်မိခိုလွန်းတဲ့လူတွေကိုတော့နှစ်ပေါင်းများစွာဘလောက်ပျော်ပျော်ဘလောက်ဆူဆူငတုံးဟာငတုံးမယ်ဒါမဲ့
Natelu, Pinya, Tatel, Lure Jaro. Nenele, a chain jalali. Time will tell. Lure, a chin zagari. Canale, ma, the chua shows up lobido. The chua jaro, nanela sound with my room, my yinguinya. No, I eat no ane bido. Tuabido, o true aimbore, berry penny, no da go, o vale call it. Go, go with you in a go, eh? No? Manega. Nega mo, the nega. Yang on dime a bar, a poet, a sea, poil I be sole. Maraun te yane, tongyang asula, maraun below solemati. The guy forang o miduga ma mati like that a chain ma. The guy ma mido ma. Yo yo, misho neja, mesa, osuka, luebido. The guy ma babi dwale sura, o miduga ma mati busa. Daha, lu what at all a yago, enga mayara ma pe matia. Enga mayago round, bello liu wa checo ma, pemetia. Arilom your forans rayo, pola roma, myroria, tidoar. No? Enga mayazo, eyawoma, to do any de mayago rama, maba lome his with a sagalongo, bem ye di meeting go ma, mayara mapioa. Era, lu a poet a see ye. Yao jazole, yao mayma, tajuadu, yao jal. บ่แม่นบ่ติได้หลูซวยอะนี่ยောက်จ้าโหละกูอ่ะเป้ไม่ติอ่ะเลียวว่าอัดต่ออย่าสู่ราหนีดูมาไม่ติเลยก้าวเลยเออสกายโฟรันนี่ป่อบောက်ลาได้ตัวถ้ามาอยู่ด้วยเนี่ยนายอนาคตနိုင်ငံนี่อ่ะจริงดาคอนเกรสตะคู่มาอยู่ไทม์ดีโอซะพี่တော့อုတ်ชုံနိုင်เนี่ยลุงเหงลุยွယ်ดิอုတ်ตีสောက်ท่าได้สู้ซี้ด่าได้อภွက်อสีดาคอนเกรส ทรูหาน้องตะเฉิงมามาอีรุไตมี่อะคอนเกรสแมนนี่ผิดล่ะดีปีเนมาดีคอนเกรสแมนดีปีเนมาดีคอนเกรสแมนดีမျိုးเนมาดีလူดีမျိုးเนมาดีလူဆိုပြီးတော့အဲ့ဒီလိုတိုင်းပြည်ကိုအနစ်နာခံအသက်တွေပေးပြီးတော့သူများစီမှာအောက်ကြနောက်ကြခံဘယ်တော့နောက်ကျိုးဓွားနဲ့ထိုးမဲမသိတဲ့ကိုယ့်ရဲ့ဘဝကိုစတဲ့ပြီးတော့တီဆောက်ထားတဲ့ယောက်ျားကောင်းများဤမိတယ်เนาะမိမာတွေပါလာမယ် ထောက်ပို့တွေပါလာမယ်ပတ်စံဟာခေါင်းပေါ်ရောက်သွားတဲ့ဇူးမီတင်90အမြဲတမ်းသရှိုးတွေတဘုတ်ဒီပတ်စဝတ်တွေခုတ်တွေအကုန်လုံးကိုဖြန့်ဝေခွင့်မရှိဘူးကိုမရအောင်ပေးမသိရတဲ့ခုတ်တွေရှိတယ်အဲ့တော့ကိုကနေပြီးတော့ကြူကိုဒူးတော်မယုံနဲ့ဆိုတဲ့စကလုံးတွေအလကားထားတာမဟုတ်ဘူးမြန်မာပြည်မှာเนาะ เออยีแยงกงมาบาลุไล่ปาบีโลเลยเปียวไล่กองงาคเลเรอกုံลงเบนาเรบรูเรผั่วปีกงเนี่ยไม่ติเนาะอเมริกามาถัดพี่รอกုံว่าเลยกုံนาโอเปียวดาไม่เข้ากูตรุโลเมมิชั่นนี่บาเป็ดเลยลงว่าแม้ลงงานนี่โตตัดโพไม่ใช่เบ้เนี่ยสุบยุบแต่นี้เรยีโอเบ้ดีควักควักพลาเรอ่ะดีควักโกเบ้ตะกองดองข้องนี่ ကိုပါကိုအဖွဲ့အစည်းဖွဲ့လဲကိုနဲ့ကို့အဖွဲ့အစည်းနဲ့ပဲတိပါစေကို့အဖွဲ့အစည်းကလူံပြီးတော့ဘသူမှမတိလေကောင်းလေအခုတော်လန်လုံနေတော်လန်နေရတဲ့ဒီမြမပြည်မှာအစိုးရမဲငါတို့အတိုင်းပြည်အစိုးရမရှိဘူးအဲ့ဒီလိုလူတွေကိုဒုက္ခပေးနေတဲ့နှစ်60ခွန်းဆယ်ရက်ဆက်မှုအပေါင်းတရက်ဖူဆောင်ထားတဲ့ဒီစစ်ကောင်စီ မအားလာအဖွဲ့ကိုမအားလာအဖွဲ့ကိုငါတို့နိုင်ဖို့ဆိုတာငါတို့ဗဇက်တွေလဲဗဇက်ပိတ်ထားမယ်မာကြီးအခုငွေလူလိုက်တဲ့ဒီလောကကလေးကိုဒါနာမာကြီးဒါဒီနေ့မဲနိုင်မှာဖြစ်တဲ့အတွက်ဒီလောကကလေးကိုဝစ်လာဒီလောကကလေးကိုရှာဖွေပေးရတဲ့ငါဘာသူနဲ့တည်တဲ့ဟဲဆိုကြွားတင်တာလဲပါတယ်သိရမလား သူခရီးရဖို့အတွက်သူများရဲ့နာမည်ကိုကောက်သုံးလိုက်တာလဲပါမာကြီးတည်တဲ့ဒီတက်ကခလေးပေါင်း48ဆက်နဲ့3ယောက်ရှိတယ်မာကြီးမဲကောက်တာက48ဆောင်ပဲလုံနိုင်မာကြီးကတနိုင်မဲလုံတယ်ပဲကြီးရင်းမစားဘူးဘာလဲဆိုမာကြီးအခုလက်ခံထားတဲ့အိတ်ကလေးတွေခုတည်းဒီအဆုံးမတတ်နိုင်ဘူးအလုတ်ခွန်ရဲ့လုံတဲ့လူဖြစ်တာရဲ့အိမ်ရှင်ရတဲ့အိမ်မှာကိစ္စတွေရှိတယ်မိသားစုကိစ္စတွေရှိတယ်အဲ့အတွက်
lama sulai labu le, ho, oh now now tahun ni angkat sulai labu le, mai jauh, oh oh za, belok kalau mai kelir leh, sepuluh lucu ni lupa no. No, kan juga cuma dua kuat deh, kuat gak, kuat kuat, korea kuat mau, korea kau bo, alah kuat kuat lu macam ni, kuat kuat lu macam ni so ni malay alah kuat lu sah ni lu, kuat tu bawa tayar tu, maya kuat mau, maya lu macam sah, tapi maya itu dunia la sah berada, mungkin la sah, no, di mana leza ni sih sah, maya telo le kau biar, tapi tu sih mabe, ni nanti nanti kuat cici le deh mabe, dia le ulai biar term lu, aku live lu ni ini, no. Oh, tu ai yang orang tanya mah, bah apa ini, apa lagi bah bilas so, sah kui dia bah mati amau. Akong long ai nain pasi, asin lagi dahina, asin lagi seda. Long apa jadi yang orang luar long apa ayah. No, one of the excuse aram nyaw tu gua jelas kan, bung paulu de. No, ada lo, oh dah lo mai lalai mami de ayah pi de dua. Maya beroma tarik mission ni utama mayu. Maya tarik balau ni lezo, maya ni masai. Maya kelir edi, lau jaga om ni apa biro. Turu lautin lautai de ajaru. Ni nanti tau ni, miwe pawe. Tore ma, no, nyoda ni de, kubaku, kuni ama kusoin, seyai de. Kenso abio esen nani lu yare. Maya tarik dia tore ma, sibji nyatine. Nau biro kenyen de masoin. Di awal mah, tahun mana keliru, agak orang ngah jahati de, no, ngah jahati de, covid ti de, sekarang dah ini baru soin, covid de lara, no, asal ye zat jalan mulu ni aye, chain tahun ni tu, bahpi ni mah, gua mesti ulai mesir lo, no, mai ni chain ni asal tu mesir ni tu, mai chain bagole, cuma chain bi ni lava melu le, mai ama bahni melu nai mu, balu le suruh, mai ya, tenai mu mai thane lu, ko aku be. Oh, wah, lalu dah lu. Taka, siapa cuma ni lu suruh aga dulu be, mai biar eh, betul mah ben mesin mah, egi abah mai mah orang mah biar. Mesin tu kurai tu kurai, tu lalu tu lalu dah, kuah golok golok. Eh, mau pasang lu leh, dah he tu, kuah pelai dah bersih dah, dah belu ama, kuah mati bu, kuah terima mati ni lu leh mahu. Mai tu boleh orang wujud awi, yang orang neta, kalau mana neta ni, bahama leh mati, uti leh mati jem, tapi ti le, oh bahagol eh, usah saya kah mai pihat, tiap mana, mati le, kau le, kau ti deh na bahal eh, kau keliru, tapi sih jam abis lo, pasal lora le, utau naik na, utau biro, po biro, jauza biro, lolo biro, po bi si si sesan na, tau biro. Pobiro lugu be, adi habe ayu neo matare. Tanya dulu Amerika itu piaya bodoh be, adi fokus be tare. Ngaruh impiannya mehezul, sahunya webio, sahkuaji atakai. Jaga ini foran dulu mati lagi, mati lagi cengjaro. Ha mati lagi so, eh, ada neno uba ma atu juwa me, ya be Amerika ini ma jauh ni de asoya ye, no? Nino kau nino lo asoya lo piao be me, nino kuja ini asoma ya deh. Padu o balu amalnya mati. Filiaria le jamnya nabi, eraria le jamnya nabi. Bahpola ipola, dengannya aibeh, tengkaran nino deka. Maru lom lom tak buso, sahaja masih le. O, tamrai utin jua tak kaya tu, cuaso le mat cuapu. Mayat ni, mayat ni, tan nangenya ya udah le. Nau mayat three mayat jabo ye, dua ye, dua ye, lom ni dulu be. Bahaya fosil lom lom kuai. Kau ye tuan ni deh lanjang ah muka mai ni mana bahaya fosil lom lom. Jika ini gue biar bahaya lom lom. It doesn't make sense. Ni ni bahama malang ni ni lusur aku bahagul aku dari kaum oh muka kanya deh. Malang ni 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 malang ni ni lusi malah ni uya kaum mai mati. Ni malum uya ngatoh mau bu. Yang smart je bermain. Tu mian siapa tanya mesu nak semua. Bahagul kau kau sausia itu na oh. Mai tu aku cakap ni, mai dah siapa yang ada? Mai dia mac, ni mac, kebab tak kulo mac? Kui ni, kui payah ni ada mac, ni mac biasa, kau dah biar lu kau dia. Tiup bi mac, kau menex bari tapu tu, lusa sih dah orang tak doa itu, kau dah biar lu kau dia. Tu sih mac, jenjekan suah sih, munggu setakah,
Kebayi tercahana, hobo ane tak tengok ane. No, ada kau tahu jual lo kau tiada. Kalau siapa mesti yang ulo beri ubi dia mama cari aku. Kau dah ngeri supaya tu tiada ngeri ayah. Kau lama mesti ngeri ayah. Ata aku tempo aku nama bau, orang nama bau, orang nama jibai dah lah balik. Maru di, saya ada amam yang apa biro, amet amai cungno, agam yang apa jadi. Ini oleh berdua malah voting betah ramu. Maru ye luto amat de, maru ye saya ada pogo de, master brain ya, melu, ngau macam mana lu piora. Saka sam, ma ala ya, maru ye gaun lah master brain itu, tau ni macam terara, tau ni macam terara, usang uye si ni ne, tayau so tayau. เนาะเจ้าเสียก้าวเนี่ยก้าวเราเยอะแท้เดี๋ยวมาลุ้นในเรื่องสุราบ้ามาลงมือมีอะไรลุ้นท่าระบ้ามาตรงมือมีอะไรลุ้นตัวระแต่ข้ามาเมียเราเนี่ยปาดีมามาท่าระเรื่องหาเรื่องงารุไทยมาก้าวสาวมีดตุรุโอ้จ้าวไอ้ช่วยตุรุไล่ช่วยนี่ระปีเราไอ้ช่วยลุ้มมาต่อยงารุก้าวเราบ้าเลยเดินแล้วเดินลุ้นเลบิโอไล่เบี้ยวระ อะคุยยังงงมาเดี๋ยวเลี้ยงพี่นี่ละก็ยาวตัวงงบ้องบ้าลูกมาเข้าผู้อะไรตุรุบ้าอพยพสูเลยมาดิวถ้าอพยพอะไรได้เนี่ยเดี๋ยวใครยังงงจะคุยลงชีเรียนยาอยู่จีเดอะกงลงปงชางามาเลยมาอีมาปกโกรธเลยมาชิวมาอีอะตาเดียวเท่าชีเดลูมาเข้าผู้มาอีอะเด็กแก่กูตีแก่เลยลูกอะสเลมยินเจ้า อันนี้สเลมยินเจ้าโอ้คู่ดีดีอะสักแก่ไทม์มามาไม่อะแม่พาวเส้นน้ำมีละที่ฮาฟัสองศาก็แต่ข้ามาปัสสาวะยาบูดีเลยมอบผู้สุราเลยมาพี่วันนี้ตุ้มยาชาวต่างเลยมามีมือบูตัวมีตัวอยู่อ่ะด้วยคู่กันมีตัวกลางกลางเนี่ยน้ำวะตัวยัดดีนี่เลยคลีเลียชิสันเนี่ยต้องยาอุดว่ามาอย่าแม่เล่าแม่สูบีอ่ะ กูไม่เนี่ยละสั่งยาอะไรได้ดอลลาร์สี่อันเนี่ยต้องเสียแต่เนี่ยดอลลาร์สี่อันต้องเสียตัวเราเราสี่สักสิบตีเราสี่เนาะกูไม่ใช่อะไรละเลือดเนี่ยสิบตีเนาะชาลาเราไม่เข้ากูที่ยูซ่าเป็นจีน่ากันเลือดเราทั้งปูจีน่าเนี่ยกูกูเลยสับปูโลกจีน่าเนี่ยอะไรดอลลาร์ละเลือดสี่สิบก็บอกสอรี่เลือดสิบตีเนี่ย ตรงดาวเนาะที่ได้โอ้ที่ได้โอ้ตัวตัวทัวร์ทัวร์มาโกลีเดไปว่าอะไรอ่ะมีอะไรไปเนาะโอ้แล้วมันจะคู่กับบะมังเวตเต้นส่วนนี้ดอลลาร์ตรงนั้นสิดอลลาร์ไปจ่ายอันนี้ตรงนั้นสิดอลลาร์เนี่ยน้ำมาในดอลลาร์เนาะที่เอาส่วนนี้นั่นสั่งไว้เลยส่วนคนนั้นใช้ดอลลาร์ไปจ่ายเราเอ้ยนั่นสั่งเลยดอลลาร์ก็คิดมุดอะไรตัวอ่ะประตูตัวประตูตัวส่วนนี้กูอ่ะ อสุนตัวปูเลยเนี่ยมีไอเปียวอะไรอยู่ไม่ได้เด็กเลยจูจีเดียวปูเนาะแล้วไม่มันไม่อะมันนายนามก้าวที่อาสุดเดี๋ยวจะเสียใจด้วยกูเลยแม่เล่าอะไรมาจีด่านายนายเล่าท่าอะไรแม่เนาะอะไรแม่นายเล่าท่าอะไรหาโอ้อะไรโอ้มันเนี่ยอารมณ์ขนาดตัวเล่าเลยเนี่ยน่าดียงยาวรู้มาตะคุตะวะกูทะเลาะเลยอะไรกูนายน่ากูกล้าเลยลูกคอย มันนายเงินแล้วมันทายเอาเพื่อมันนายแม่เนี่ยไปจีนแล้วมันทายเอากูมาแอดมินแล้วมันชิวมวยกูไปได้รู้ดีรอชีรับบ่เนาะมาอีโอเอ็นยูจีเป็นเนี่ยลาเป้มาอีมาเอ็นยูจีเป็นลักขมะไฟดาริมันชิวเนาะแต่แกไฟดาริมาเอ็นยูจีเป็นแล้วมันชิวบุเช่เนาะมวยแล้วมันกายบุเช่มีแล้วมันใส่บุเช่แต่แกไฟดาริอะทำไมมาอีโอมวยลักขมะชีเด็ดดูกะ มาอยู่เอ็มโอดีเอ็ดเล่มแม่เนาะอุ้ยมวยเอ็ดโอ้ช่วยกู้คลีนเนี่ยโอ้ซาร์ติฟิเกตยูเปียมาแล้วลูกพี่เลยไม่แบบพี่เลยเลยทีละอุ้ยมันดีจังมันเลวงาบังงางาคลีนเดียวงาโมโบเปจิลงาตามวยนี่แล้วสาวละกายอะไรมาบุน้องงาเชลูเปียอะไรยาวงาเลยเชลูแบบยังไงละอุ้ยมันเล่มแล้วมันเลวงาเลยโอ้ลาบิโอประตูนี่มันลาดด้วยสมามาบุ ที่เดี๋ยวเลยไม่ใช่มาโมบูลาดาวน์เลยทะเลเดียวว่าพี่บุทะเลเดียบมีอะไรพี่จะนัดจัดตัวอะไรง่ายอันนี้เปล่าอินเดียโมเปล่าเอ้ยมันอะไรมาเลยอินเดียโมเปล่าเอ้ยอันนี้ไปใส่ตับเบี้ยอาชาคันเนี่ยไม่เอาไรง่ะ
ဒီအတွက်ပဲသူ့အာနာအတွက်ပဲဘလို့တုံးဝတုံးဝဘလို့ကောက်ချစ်ရုံမှမှုမျိုးဘယ်စနစ်ကိုတုံးဝတုံးဝတုံးသွားမယ်မိုက်ပို့စ်တစ်ခုတင်ထားတယ်နော်ထောင်ထဲကောင်မလေးတွေလည်းညီညီနေခံရတယ်မထင်နဲ့အချောက်ကလေးတွေရောကောင်မလေးတွေရောရိတ်လောက်ခံရတယ်အဲ့ဒီလူမျိုးအနစ်နာခံပြီးပေးဆက်နေတဲ့လူတွေကိုပဲငါတို့ကခေါင်းဆောင်ခန့်နိုင်မှာပေါ့ကိုထုတ်ကိုပိုက်ပြီးတော့နိုင်ငံသားကိုထွက်ပြေးသွားပြ
ကျွန်တော်တို့ရဲ့ဘာသာစကားတွေကိုနားလည်ဖို့ကျွန်တော်တို့ရဲ့ဘာသာစကားတွေကိုနားလည်ဖို့ကျွန်တော်တို့ရဲ့ပုံမှန်နိဏခံငါတို့တိုင်းပြည်ရဲ့ငါတို့တိုင်းပြည်ရဲ့ကာချာအနေအထားအနေနာခံခြင်းစေတနာမေတ္တာကရုဏာเนาะမုဒိတာအတ္တတွေနဲ့ငါတို့တိုင်းပြည်ရဲ့ခေါင်းဆောင်တွေကဖြစ်ရမှာတို့ရဲ့လောက်ရက်တွေနဲ့တို့ရဲ့ယုံညံ့မှုတွေ เนาะกูเนี่ยกูย้ายบ่เว้ยจู้ซ้าနေတယ်လူတွေကငါတို့ခေါင်းဆောင်ဖြစ်ဖို့မရဘူးဒီမိုကရေစီနှစ်နေရာတိုင်းပြည်ဖြစ်မှာပဲတထဲကြီးတွေဂုံလိုခြင်းလို့เนาะနိုင်ငံသားတိုင်းပြည်တွေမှာဆိုတထဲကြီးတွေဂုံလိုခြင်းလို့ຢာရူးလာယူတာမျိုးပဲဖြစ်ရမယ်အခုငါတို့ကဒီမိုကရေစီပဲပင်မဟုတ်ကိုအနှောက်ခံလိုက်ရတဲ့အတွက်ပြန်ဆိုင်နေရတဲ့ငါတို့ရဲ့အပင်လေး အသက်တွေနဲ့ပေးထားတယ်အပင်လေးအချိန်တနည်းရက်ကိုတရက်တန်မိုးရှိနေတဲ့အပင်လေးနင်တို့အိမ်ကလူတွေအကုန်လုံးအပြင်ရောက်တော့မှနှစ်ထောင်နှစ်ဆက်ငါကြတော့မှငါတို့တိုင်းပြည်ကိုပြန်ပြီးတော့ဟိုဗါလဲပြန်လဲထူထောင်ရေးလို့ဗါတို့ငါတို့ကပြန်လဲထူထောင်ရေးကမလာသေးဘူးပြန်လဲထူထောင်ရေးကနင်တို့တိုင်းပြည်မှာအဲ့ဒီစစ်ခေါင်းဆောင်မရှိတော့ဘူးလူတို့ခေါင်းဆောင်တွေတက်လာပြီဆိုတဲ့အခါကျရင်နင်တို့စီ
Cici, patah wita cici cici. India ne, tayong ne dijarah mangaruh time biya. Di population amyalo nanai ngau, sayu ini ne ber, ya miro tu download yar. Mila dia amlo u, no, aku kebab ni mah boh ni le ausariu, ngaruh di siri lepa bodoh, di samule ya lopo bodoh, di pi siri u ber webio. Di nangai, asal tau ni berpian, mido trip pian lo, ngaruh time biya, awmi mo amnyai alalasi de, ye de lasi de, mi de lasi de, chau de lasi de, akong si de, ko dua tua ko ko nama le berne, lah demya, oh nama baru, lah demya hua yang cha, di meji yang cha, hua yang cha, di yang cha, nyama baru lu de, oh cholu, ngaruh time bi muedra mued, kuedra kueda. Tapawa dengue si dia, caw dia si dia le, terus tua tua, air caw dia jangan umah biru luru tua. No aku cima, ngaruah soya tayelu nino, disaga sa utama tharam hau dia tua. Tayau nebe sa cawcaw, batu nebe sa cawcaw, aku la caw thare sa caw de, ngaruah luru ye, oh ane nak kan tu, soya tayel jangan bolar le kaca, air sa caw de aku no cancer. No mai ti de lauta de lau, mai ya tay biu amini mama le mabjor tabu. Kau ne, kau pion ini nahl eh naime, luri over juve biro pion jauh ni. Nino saka sabe lana thamno, nino nipai amet hamai show nipai lana thamno. Tuga naime ini ati bama masih buru pa, si siam lalu. Time biro ciam eh, tolan ini bot te sasiam eh so, tapi si si uwe tamai ni tamai dega. Nau macam ni le pasang, gayusai le mai mama bu. Maria di present time ah. Ngaruh reason mah tay ni ada di sekarang siu anang tay boye, ngaruh future mah ngaruh kelere anjung macam jawab boye, dah ber ngaji wera, ngah pasan tamai mati dehre, tamai tiro ni lo balo mal eh, tamai tiro tamai mah sah pun jie, bahama sah dah wem jure lude jang, ngaruh balau doka ya bi, ay tamai ni ti jam lo, ay ti bi ay tamai ni oh cijau ye nubi ngaruh muah ni jam lo, ngaruh reason time mah ngaruh bahsi ni, ngaruh time bi aku lassi ache ni. Yang suap ia le bahawa ngaruh lassi cene we kau tua lah. Kau yang di lassi cene over cipi lo. Di hamasi ma, selalu lo ya me, nengen kau sahiu, nama lalu ya ma. Di hau aje me type he ne. Bapa ni aje projek, lalu aje ting tong tong lah, ting benda tong ni mesti bawa de. Bapa projek, lalu aje agung lom bawa de. Kau me cuan cene ya ma, kau bahama pro de biasa me lo, ting kau de lama biasa ne. Nini jengau tangan lah, adi jengau tangan ya me. Kebiasa ini lah luah, kebiasa ini luah ya me. Paham lah luah me ya. Motivation belu ya me. Adi motivation ngalah, tamat sih lah luah gua lah ya me.
Maru pilih motivasi yang pilih lo, nak gue ane pilih lo, mata mara lu, apa tau kan pilih lo, asyik gue ni pilih daru, oh bosi oh oh balai, orang ane pilih daru, tamu orang suraga, mata mamu, main mata mamu tu be, gue ni gue si mah bani le lu, jauh mian sura, gue apa, eh abab sini ni mah, gue apa debari panai lu. Pamanti le, papa jinnya tu, cacing china awal le, dah mula umi ni, ngau mana lulu le, ayam mula tu mula. Hei, mige mige ke tu sani awal le, tu yang ni lomu aji. Tu ayam belawa tu sanja ane ni thada thada. Ngam ni ni awal hero le, akhirnya mah tai biro, CDN saya mal le, aku tadi, kau tama aziwa surai yo, lagu yang thabio, ame doang sanju jio. Yongji goda yung a rome ba waare so biyo. A koo chay ni strong city yan yung ngam nyin ha la li. Ano miji mige sa biyo. Ta ay long yan hero pichim pichim. Ta ay long ay webele lu pichim pichim. Nga dodo ari lu ha hero mho bu. Nga adwa ka tidwin ne ma shi ni de. Da ge strong ni ya nga adwa hero. Ari lu go. Maare mane rang piyo gwe me shi bu. Kau ya lop muzam puan ya, kalau rape lop dalam mah kagwe bini de, nak sahur juga orang, maru apa kagwe naimu, maru enough, maru enough, tapi lo tu mah panu mianal le, adi asyik tau deh mama tu apa ane, balo Victoria case tu mah potau dah nale, Victoria case ga, cawang bay, di cawang ye, no, di cawang ye, di founder ga. No, di Sagasa ni satu ni lo, no Sagasa luji dia luji pih dia tu. Ari jauh oke, ari tawen jure tawen gane ya taka, jual meja oke dia kelihatan si dia. Ari jual meja oke dia kelihatan jual lama, muzio jauh tuh, di lomio lama deh sura ka, tuh mah ceci lo, ceci dia kaya, tuh tengno yang desember, tuh kau lama, di kelih o malu pasu bi, ho kelih jual meja oke dia kau ni o. Swasi biro telai de, swasi biro telai de. Maru ma uba masih bida, menonai so, mai kena kena biro le segelung. Amnyeran cua ni ame dalil lu be kunyan le cua ame nyasi di le puan am, nawi tapas saun ni nama pisi ne. Dikeh alu alu de lu de si de lu, alu alu de lu de mialu apa ni tuan ni lah, dah lor tu bawa tabi da. No, dikeh alu alu de lu de si de, cua ni ame. Tapi kalau lu dah luar, terus eh le, jauh jauh ni so respect tak juga. Ari luar respect pih bida pih dia kacau, masuk suai ya pu, tu ek kau me. Maru ma di lomio usang ni ni suai asia me. Maru terus lau pih nyamat tak buh sore, banyak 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 ni ni, macam oh ya deh, masuk ya deh hari sih. Pablo le so, maru bawa lomio kau kau aji dah le, ah walau sudah dia le sudah, mai ni ram pih mana, paya cincin kain dah ni no. Sudahlah melayu, biar jenjang kain lah. Sudahlah ya lah, kau zaman ni bano, kau zaman ni kau lo, amnya awe, kau kau nak amnya lo, dah lo lah so, kau zaman ni kau blessing lo mah kau, nasang sya mah bano, mai lo si mah biar masih lobu, ni so biar dia hobi tawi kebi, mai so lo le dabo, nale mana, yes, I need a cutter. Baby, I'm going to deliver it. Huh? So, I'm going to deliver it soon. Oh, no, I'm taking it to the mailroom. Okay. Hello, go baloa male. You're welcome. Go baloa male. Go loa me a loa, go me loa bene. Niyaraga paadi amlo bu. Oh, sitai ni reho. Bo aise waro baro, buen paadi amlo bu. Turuwa bhiuha amure, turuwa turu mie chua mira. Tru malam ni belau sih, tru apa tru tailo ya bi dah, tru apa tru siapa ini, tru depan ini, tru apa apa tiro, apa tiro, baru apa tru training baby dah, kau mesti le ajaru. Mai lu cuma cua deh le, jinan sih le, mai petang ni jinan jinan tu entah teja, orang enggal ini mana cakap, jinan tu entah teja, bandau nu. Bantu uno bojo jeo si bina mejiru bazu mai apa tengah ni jin pai nali. Kalau mau china elu mai ni lono mami mubida. Eh, kulo ame lo kulo,
ดาวจ้าดิลงเลยแหละอลุเธอกูบ้ามาဝင်ပါเสียไม่รู้กูอ่ะดีเนี่ยนี่จ้วงจินเนี่ยสุไอ้จ้วงจินเนี่ยเนี่ยโหเนเน่เลยไม้ตัวอะคู่สุเนเน่ไม้ตัวเนเน่กูตาเลยยောက်เนเสียณีบิ้วเนเน่ตาตะเงินจินเลดิสิยောက်ล่ะตาตะเงินจินเลดิสิยาณีบิ้วอะคู่ไม้ดิไลฟ์ดิล่วนๆน่ะไม้โหลูติล่ะได้คาจ้ะรอกะเลเลดิอ่ะณีบิ้ว ကလေးလေးတွေကနေမိုင်းကိုဟိုစီပြားနေအန်ဒီအေမိုင်းရေးသားတို့နည်းနည်းပပကူပေးပါအောင်သားတို့လည်းဘာလုပ်ပေးပါအောင်ဆိုအဲ့ဒါလေးတွေမိုင်းကလိုက်ဆပ်ပို့လုပ်တယ်အခုဒီလောကကလေးဒီဥစ္စာလေးကိုလုတ်တာကြတော့မိုင်းစိတ်မကောင်းွားတာတခုရှိတယ်ငါကတော့ငါသားတွေငါသားတွေဆိုဒီအယောက်20ပဲဖွင့်ပန့်ဘိုးနေပြီးတော့ဒီကလေးတွေကတစ်ခါမှမပတ်စပ်မရဘူးတဲ့ မိုင်းကဒီကလေးမိုင်းသားလေးတွေလို့ပြောတဲ့ကလေးလေးတွေကိုမိုင်းကတော်လန်ရေးနှစ်ထောင်နှစ်ဆက်တည်းဒီဇင်မာလောက်ထဲကမိုင်းကငွေပို့နေပြီကိုသက်ဆိုင်သူတော်ကိုမပေးဘူးနော်မိုင်းတို့နဲ့မိုင်းတို့နှစ်ယောက်ကမာနရမ်းကြီးတာအဲ့တော့ဒီကလေးတွေကိုမိုင်းအခုမှဒါပထမဆုံးချိန်ပေးဘူးတာအဲ့ကလေးတွေကဘာသူမသူစီရမှလည်းမရဘူးအဲ့လိုနေရာတွေရှိတယ်နော်နောက်တစ်ခုကတည့်ရင်မှုကိုလည်းပြောအဲ့တည့်ရင်မှုကမ
nak pi zoom ni, jazan tadi nak pi zoom lu. Nanti ini yang nak show biwa. Oh, anu je awak bila lana tu, tu baru tadi biya tarik lana dia, mianai bi. Aisy sekarang ya, lain memilih kacau. Aisy tadi mulai dia, tu jauh lep jalu mian, tu nemi jauh lep jalu mian. Ina nanti malah tahun lu mian dia kacau. Di lomjo ni jadi, maihul lu, ama, oh, alu biye luresi awe, lain biro, walau walau. จุ้ยเลยถ้าทางโยรังสีเต็งจะทางโยมาดูกางดาวนี่กงว่าจุ้ยสีเด่นเนาะตู้มาไปรูปบังอารมณ์มาเราโอ้ไอ้ใจแค่ในยังไม่เลยอะเนาะอ่ะบ่มบัสนั่นสูบอยู่แต่ยิ้มวิ่งเลยตู้ตีลาบ่ตู้ยิ้มวิ่งเลยตีลาบ่ตู้ทั่วไปเนี่ยตู้ดีกันเลยเลยมาจุ้ยสีมาไม่เนี่ยตีเลยกางดาวนี่กงว่าจุ้ยสีเลยไม่ตีเลยโอ้ โอ้ซีเรียนโบมูดิอาสุเต็งตาวเนี่ยชีจุ้ยสิจะพอรู้มาไม่ยากจะพอรู้ไม่ยากเลยข้าเจ้าอ่ะลูกเชียร์เลยจะพอรู้มาพอรู้สุบิวมาเป๋จิ๋วอ่ะลูกเรียนไม่ได้เนาะยูจีเลยยูจีอ่ะโบสุสิเป๋ยูมาพอรู้ไม่ยากจะพอรู้ไม่ยากให้ลูกเรียนมาเป๋บุอ่ะลูกมินน่าลูกบาลูชั่วชั่วเลยไปมีวันมาอีเดียเลยยังชิจานเนาะอ่ะ ได้ได้กันเลยลูกที่เดียวมาลูกมารู้ยินใจเนี่ยลูกอ่ะเนี่ยเจ้าจะคนอะไรแบบนี้อะไรมาทำมาดูอู้สุยตัวอ่ะทำไปตัวอ่ะครีเอทเนี่ยอีเวนต์มันเสียได้ทำไปตัวมีอาวุธลูกว่ามาเลยเป็นน้ำมาพาลูกเนี่ยจ้าเลยฮะตัวมีเดินลูกเนี่ยจ้าละฮะสูบอยู่เอ้มีเราเนี่ยกี่สาบอยู่ไอ้เนาะลูกเชียงอ่ะลูกว่ามาลูกเปลี่ยวเลยไลฟ์กูบลูทูธสปีกเนี่ยพูดไม่รู้ จัวร์อ่ะงาดีลูกเชนเนี่ยตีเลยสูบีอ่ะเนาะแต่พักกับลูกกันเนี่ยน่าทำจัวร์อ่ะบลูทูธสปีกเนี่ยเนาะงาเอาเลยงาเอาเลยฟรานลูกบีอ่ะแต่มาบีบีทุยนซีเลยไม่มาสาบูดอ่ะไม่เป็นอะไรที่เปลี่ยวไปสาบูดบลูทูธสปีกเนี่ยจัวร์เลยข้าเจ้ารอจัวร์เรามาโก้ลูเร่ลูซีเร่มาลูเร่ลูซีเร่สปีกไอเนี่ยพูดบีอ่ะ ที่มาลูเรเมสจัวร์อ่ะที่จัวร์ได้เนี่ยปีนี้อ่ะแต่อันนั้นก็เราใช่มาดูเราบาดเจ็บดูโอ้เขาอยากจะชาชาอยากจะรวยเลยพี่กงอ๋อมาลูอันเดียวน่าสุดด้วยที่น่าสุดด้วยสามเนี่ยนาฬิกาลายอ๋อแล้วกูก็นั่งลงเลยรวยด้วยเอาเงินมุ่งหมายเลยไปดีฟอร์เรนซ์ตัวก็กูเลยแต่งบีมาปัตมาอุจง ดูดิอ่ะลุเลยมาซาเตนเนี่ยคอนเกรสว่าซาเตนนะกงยูบ้าเนาะที่ที่สกายดายโอ้แต่แกเท่าปูบีโอแต่แกเต็นนั้นเนี่ยเต็นเบนี่ละก็แกยังก็เช่นเสียอะไรวะก็เช่นเต็นนั้นได้อะไรวะก็เช่นเต็นนั้นเสียอะไรวะเนาะ อ่ะจะกันได้ยังมาสปอร์ตอาชีพอะไรก็เช่นเต้นนั่นเสียอะไรวะมาอีโรดีตัวแรงยังมามาอีโรกูที่เสร็จเต้นนั่นเนี่ยตายยังสิยงสิยงยังตายดีเต้นเวเนี่ยก็เช่นเสียอะไรวะน้าวิโรก็ยังเสียอะไรอยู่เลยโอ้มูโลเปลโลมาเทมาเนี่ยเสียอะไรก็ลงมูบาร์เลย
ယောက်ျားတွေမမူးရင်အချောက်ပါ။ sorry မပြောလို့ပါဘူး။ဘာလဲမိုက်ပါအောင်ဆိုလို့ခြင်းတာလဲဆိုတော့သူ့ဒေတာမှာသူ့ဘာသူရက်တီပြီးသားလူကိုကိုကသူ့များရဲ့ဟိုမိုက်တို့ငငယ်တော့ဟာဆိုရင်ခယုလေးရနေစရာမရှိတော့အဲ့ဒီပတ်ကြည့်လဲဘာခေါ်လဲ။မိုက်ရပြောရလဲပြောခြင်းတယ်ပြောရလဲမပြောတတ်ဘူး။အဲ့တော့ပင်လဲခယုလေးကသူ့များရဲ့အခွန်ထဲမှာသွားပြီးတော့ဝင်တာဝင်ကဆွတ်ကောင်းတာအေးဘာကောင်အန်ဒီခိုင်းတော့အကောင်အဲ့ဒီလိုမျိုးဘဝလေးနဲ့ကိုကဧည့်တယ်သူကအိန်ရှင်အိန်ရှင်စီမှာသွားပြီးတော့ time main စားပြီးတော့เนาะကိုပါကိုမစူးစားဘူးသွားတဲ့အိန်ရှင်ကလာဟေးမင်းစားမယ်ရက်တောက်မယ်ဝတားချက်ကျွေးမယ်ဒီလိုမျိုးလူတွေစီကိုကိုတွေကသွားပြီးရင်ကချင်စရာတွေလိုပဲကချင်စရာတွေကတော့လုံမလိုက်ဘူးတင်းနှန်းပြီးပြီးပြန်တတဘိုင်ဘိုင်ကိုနဲ့ကိုပြန်ငါတို့မကျွေးခြင်းလို့မဟုတ်ဘူးသူတို့မှလည်း limit နဲ့ကိုရီးယားတွေလိုပဲကချင်ကပိုအေးတယ်အောက်ပိုင်းဒီ back ပိုင်းနေတဲ့စားရပြိုးရတာဘာညာကွိကွာထုတ်ကုန်ဘာညာကွိကွာမပေါ်ဘူးမပေါ်တဲ့အခါကျတော့သူတို့မှ limit နဲ့ပဲလူတယောက်ကို training ပေးနိုင်မယ်တင်းနှန်းပြီးပြီလား bye bye အိမ်ပြန်အိမ်ပြန်ကိုနဲ့ကိုသွားပြီးတော့စောင့်ရှောက်ကိုပြီကိုကိုပြန်ပြီးတော့ဟိုသွားပြန်ချကရင်စရာတွေကြတော့မဟုတ်လာဟေးလာလာလာတင်နှန်းဆိုလဲဘာလဲဒုက္ခလေးတွေနဲ့ထမ်းပြီးတော့ကလေးတွေတေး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 လို့လောက်ရတာလေလက်နဲ့လည်းမရှိရှိရင်လည်းဘရရန်ဆိုသူတို့ပါပြပြသေးတယ်နော်ဟိုဆရာကြီးမြောက်အမိုင်း favorite နေအောင်ရှိတယ်ဟိုအဲ့ဆရာကြီးတွေနေအောင်ဆိုရင်ပြစ်တာပြစ်တာကြည်တဲ့ကုံတာပေါ့မဟုတ်ဘူးတချို့နေရာတဲ့တင်နှန်းတင်နေဆိုတထောင်ပဲအရှိကတထောင်ပြစ်နောက်ကတထောင်ပြစ်မိုင်းအဲ့ဒါကြီးတိတ်တော့နားမလဲပါဘူးနော်မိုင်းကို iron ရှင်းပြလို့မိုင်းကအဲ့တနက်ပြစ်တယ်ဆိုတော့ तू ပြောမှငါသိရငါနားကိုမလဲငါစိတ်ဝင်စားတဲ့မေဂျာဆိုငါနဲ့မဆိုင်ဘူးပဲเนาะအဲ့တော့အင်ရှင်စီကိုသွားတဲ့အခါမှာဧည့်တယ်ဆိုတာကိုကဧည့်တယ်လို့နေရတယ်ကြာကြီးလည်းမနေရဘူးသူများအိမ်မှာ၄-၅လဆိုရင်တော်တော်လက်ကွေးတက်ပြီဆိုရင်တနေရာကိုဒိုးရတယ်အဲ့ဒါလည်းငါတို့ကလေးတွေလည်းအခုတော်တော်ကျွမ်းနေပါပြီအဲ့ဒါကမတိတဲ့ဖြစ်မှုတွေပေါ့เนาะအဲ့အောက်ကဟာတွေကလည်းမပြီးနိုင်တော့တော်ကြပါတော့တော်ကြပါတော့ဘတ်ဆက်ခွန်တဲ့ဆိုတော့ဒေါ်လာ5000ငွေပဲရှိတယ်။နင်တို့ပြစ်ချလိုက်တဲ့ငစာလေးခုတက်နေနင်တို့ပွက်လို့မပြီးသေးဘူး။သူတို့ဘတ်ထားတာဒေါ်လာ5000မကနော်။ဟိုမိုင်းတို့ခုဒီရာလေးတွေဝယ်ဖို့အတွက်နော်။ဟိုလက်မှတ်3000လက်မှတ်2000ညီမကြီးလက်မှတ်က2000ညီမကြီးနော်။86ဒေါ်လာကျတယ်။ဒါမဲ့24ဒေါ်လာနှစ်ကလေးတွေပို့အဲဟိုဟာနှစ်ဟာလေးတွေပို့သူတို့မှာအဲ့လိုအစွန်းတော့မရှိနိုင်ဘူးလားမိုင်းကကိုယ့်ရဲ့ experience နဲ့ပဲသူများကိုပြောတတ်တယ်မိုင်းသူများကိုအဲ့လို accuse မလုပ်တတ်ဘူးသိလားအဲ့တော့ဗာလဲဆိုတော့မိုင်းကအခုဆိုရင်မမမေးတဲ့စင်ဆိုရင်လက်မှတ်5000ဝယ်လက်မှတ်5000ဆိုတာ190ပဲကြာကျန်တဲ့$1000မရှိဘူးလားသူတို့စီရောအဲ့လိုမျိုးမပုတ်ဘူးလားဟမ်ပတ်စံ8000ကြီးပဲမဟုတ်ဘူးနော်အစွန်းတော့ကလေးတွေရှိသေးတယ်အဲ့သဘောပေါက်နော်အမကြီးကနည်းနည်းလေးမျက်စိလေးဖွင့်ပေးလိုက်တာမကြီးကိုရုံးကအမကြီးကလာပြောပြဟဲ့ဟင်းဟိုအဲ့လိုငါတို့ကပေးတယ်ဆိုရင်နင်ကနှစ်ချက်ပို့တောင်းတယ်လေနှစ်ချက်လေးတော့ပေးလိုက်ပါမိုးရဲ့ဟိုကလေးတွေကိုပေးခြင်းလို့ဒီလက်မှတ်ကြီးပဲမဟုတ်ပါဘူး38ဒေါ်လာကြီးပဲမဟုတ်ဘူး1ဒေါ်လာလောက်ပေးသူတို့မှအဲ့လိုအစွန်းတွက်တွေမရှိနိုင်ဘူးလားစဉ်းစားကြည့်စမ်းနောက်ခြေကြောက်ကတော့ပွဲစီစဉ်ကတော့ဒါတွေက charge လုပ်သေးတယ်ဆိုတော့သူတို့အဲ့ဒီလူကိုမပြောနိုင်မဟိုဥပဒေတရက်အနေနဲ့ဒီလူမျိုးလူတွေကိုကိုလူတောင်ကိုမထိန်နိုင်တဲ့လူကငါတို့တိုင်းပြည်ကလာပြီးတော့ငါတို့တိုင်းပြည်မှာလာပြီးတော့အမေထမိန်ခြုံပြီးတော့မရတော့ဘူးမရတော့ဘူးအခုသူကိုယ်တွေမသိအောင်ခိုးတွေးလိုက်တဲ့အဲကွန်ဂရက်ကိုသူတို့လုံးဝ shock နှစ်ဖက်လုံးဘာဖြစ်လို့လဲသိလားအဲ့ဒီစကိုင်းတိုင်းချင်းပြည်နယ်ကယားပြည်နယ်ကိုအင်တာနက်ဖြတ်ထားတာကြာပြီအဲ့ဒီအင်တာနက်ဖြတ်ထားတာကို took advantage လုပ်နေတာလဲကြာပြီနှစ်ဖက်လုံးကဒါကြောင့်မို့လို့မိုင်းတို့တွေကမိုင်းကိုနားလည်မဲ့လူတွေကိုပဲရှင်းပြတာနားမလည်တဲ့လူတွေကိုရှင်းပြငါအာပေါက်တာပေါ့မျက်စိလေးပါလေးဖွင့်ပေးရလေကိုလူတွေသူတို့တိရရလဲကိုလာပြောတာပဲအဲ့ဒါတွေကိုကပြန်နားထောင်ပေးရတာပဲကိုလာပြောပြတဲ့လူတွေရှိတယ်
哦，那都苦，没有表达的都苦细节的。像我们楼下那的游击的，喏，都做啥个啥呢？三轮的的，龙岩县的哪有多个你家人的地产？都罗马，阿里白马，都罗瓦十大级的龙江人的妈的哦，亚路的吧的白表，么超百万的，表的马巴达的哦，有奖无奖的，哪嘛上校看他的。啊，员工游击的个表吧，他甚至个国内地的游击的来变味道，喏表吧，喏，都罗马，是因阿爸妈没洗澡嘞，对，阿爸白天你呀老婆，阿爸大白洗澡嘞，现在路的嘛个没洗澡嘞，对，阿里表罗不露罗个露罗，哎，一到伢吧一到，喏，他们啥嘞包裹面哦，他比如，哦，我们那个罗伢家阿上楼里的哈的呢，喏。我是老年人，阿拉个员工游击的，地查没干啥，喏，苦个累的呀，后边呀、底边呀，没心老老百姓的，没抢到无所谓，后边呀、底边呀的撇过，到达是干的，快几百靠靠我交单的 15105，忽然说了啥标记没嘞？都多，哦，都多。龙啊，那个来老他的，他哦是，你是讲是有代表没说的，俺都是美利坚说呀个，我说的，美利坚要你妈说呀个，喏，猪肉啊，地下来把花来把花来把花来把，那位天要的欧洲也生的，天要的超过你的，没拿来卡着了，猪肉把猪肉没定老的，没定老的，所以过哎呀我们哎的没马上背么地啊，我们应该来么地啊。应该没记不住嘛，背不住呀。大的呀，都多啊，地楼嘛，对对，他家太太问问楼里的路里边地是啥路的，没嘛的地来破了呗。我买一大家都说买一破那个，阿拉没有的，哦哦，有有路不喏，表发表来没的，阿弟阿弟路黑说表来没，多了多了都在眼睛，阿弟路不好，就那开房啊，路里路里楼里的所以，多呗，多呗。雷德林雷金桑，哎嘛，雷鲁是谁人呢？呗，阿弟没信呢，伢一边是话了，伢一边。忽然呢，哎嘛，又阿库隆 remind 了在做接触呗，他们。忽然啊，他把的毛不弄，忽然啊 ，against NUG 毛好不 ？NUG 个表皮了，水暖皮了，老严 ，NUG 对不是一片。安尤基地啊，可以让我安心些。安尤基地八片，过来嘛嘞，得修的 spine 的血液单呢，过把过来嘛下不着不。过得苦苦劳动嘛说，过那过路个地下路嘞，怎么弄得水龙地下嘛落不？怎么弄得水龙地嘞？烧焦啊，血多烂呀，血可怜的路高的飞，哦，多汤呢嘛是的，门可怜的来偏西看呀，草可怜的来没人间看呀。啊，巧克力都捏吧，我这路米呢多了啊，泡面呢都，是第是讲是有包包里堆了，人都包包里堆了，都都烧出火啊，俺都到了一卡片呢啊，人都俺都老路边啊，把火里老看天，老看克里里的把么拿来，我这看面上表来说，都都台里的干给啊来说，第台啊，我在那个阿谁啊，铺都不会拿啦。我来哎，等那生意完了嘛，拿回来嘛，我都把等那改那路说转了不喏。你再比起来呢，啊，明那些都话比我哈，明那让老代黑做，可怜点来路。老多老小吧，哎，讲你们多的啥体多，哎，多话对嘛。哎，都来老钱的让老比比，哎，都来过老多没做，哎，明那我不累没。那我说我来，我把来这里些毛苗苗子那没呢，我来我啊不理老比比。啊，大哥，现在熬单家了，多难呀！哦，买菜来说，买没样来点外菜了。哎呀，熬单家的，啊，身边呢，我说来别个阿不拉比，阿不拉比，喏，我他妈多一楼的，比如我说这苦比这苦，没样来三单了。哎，都说来我说来别面拉的路，我说来别面没有年龄呢，懂我说，都说过得有面来，过来过来过边上嘛，他单过得的路过来，那你说我说。我个把我老吃一年嘛，喏，个把皮瓜的奶奶阿爸来呗，我要了嘛。俺地道地薄嘞，地道地薄，我大哥表阿妹是干了，大哥嘛表阿妹是干了，我三人干了是的，哥个买一双嘞，哥说哦多两一的买双，买呀，因为我的十多里十多里嘛么好呗，都说来人家都说我是我的没买么好的个叫。
过来哎，来看见过没水路没有呗？来看来过，买也买也 private life 过，买也买把买我的嘛。我的 Facebook 啥东西少爷你了？怎么被我比怎么我来比少爷你的路？过我表你了？过 Facebook 说了嘛 ？Facebook 表的你呀，撇的路，过把我看有他的多，过 Facebook 过内人表的，之前你们之前做多阿婆黑的路来着，喏，阿弟。第六秒，我把我表你来接我，上头人来的路偏不要过的卡嘞，哪过呀？你表得嘛哟？过哪过呀？你表得嘛哟？他啊，都罗也老也白嘞，他都罗都罗对啊，钱多多来多的嘛，都罗就是股票来的。哎，六秒，哎，八个八 M O D 的，阿贝你来说的呀？过来变得理他了没？第六秒，那叫大奶出的吧啦？没多少人都就，第八页嘛，老多阿比罗，那都看阿梅亚来差比罗，佩佩弟到哪里这么罗？他有那看着罗，俺都带米军头哦。第那叫大奶出不来露出来，那都看 chance 嘛，贝亚不 ，chance 贝来说的，差 subject 的 chance 贝亚，那叫大奶出来露，那都看 chance 罗嘛，贝亚不，我出嘛呗，完了。过三年，过三五年时，他嘞，哎呀，这些娃嘞，看着都没有来不来呢？哎，那个第三个啥医院老大么好不？第 N U G O 阿哥那嘞 ，M O D 那嘞老的，过三五万公里呢？我三万米呢？哎，我们家这就没米呢？哎，密码卡查啊，手机个编辑啊嘛？喏，马一库，第二天是人家没来的呢，好哇？哇你漏他的喏喔、哦、蚂蚁嘛雷在西亚外漏啊这样一样这一块来嘛好保护他蚂蚁也不他妈无中过百年老个地有哦哇漏的吧喏哦把他没跑不要他卡嘛没跑没呀不多这个很大呀可雷雷喵蚂蚁得要得到弄呢雷呀牺牲呢都要牺牲的蚂蚁大雷的蚂蚁啊到你困了到你背了喏啊，苦地可累了嘛，也得要得当我们背了吧。那万一有某女朋友提要呢，所以，那里吃的呀，吃大的些的，没大数的呢。啊，罗啊，哎，这冷的啦，哎，路的万一路啊，我东当啷背的，他看嘛没呀，屋的路东当伢的看着，他阿表在。啊，苦地可累的呀嘞，万一得当背路表呢？啊，那万一哪一年阿谁？喏，万一路没给哪嘛？过大的没有圣诞节节呢，过大的没有多大节节呢，过大的没有阿西节节呢，是追的。蚂蚁个别的苦劳嘛，过大我过追了追了，蚂蚁大个别么啥人了嘛？蚂蚁一下过就交流那些，蚂蚁阿被阿着，蚂蚁大阿被困的了了嘛？个别啥？个别来比多，蚂蚁大超过撇多。把比如嘞，过大我过超追呢，把比如个别姑妈说过家了，阿把我带些阿么些家了，过别有干出来多。买大家写错多，我大家没有过追的路，没有追的，但阿是追的路口，喏，啊，俺说我的安迪阿贝的黑，俺说 we are not alone 啵，对不啦？哈，巴克帕里阿都罗阿罗霍巴里霍阿皮，俺说叫罗不读嘛么是，那游击队的哦呗，买呢来电话来么的，考来的路阿罗过年的阿啵，考来的路过拥挤到阿边，阿里游击队过 support 路的，都罗亚拉来帮忙来亚拉么好。喏，这都是老年好喏，妈呀！啊，你个来了，十步路来去阿平，都罗爸妈来扎了来么好？他们么啥？他们吵就要来搞完事的嘞。啊，你奥数个妈呀，一路背来去阿平，哈！你那那些呢嘛，要你的安利的妈一点，阿罗巴卡西的，阿罗带你啦，那个阿么好不？这看来讲阿爹的啵，他怕个爸妈们老上上上，那边的便宜多，可怜的么老么老了，快叫少你啊！哎，老牛。啊，那个那个安迪的十步路的黑手，阿达阿阿是，人呢起码阿达达毛夫，路基的呀，阿罗基来的说，阿达阿是，都说身体就变得多了，嘛呀 ，motivation 是呀嘛，阿罗克雷的也是呀嘛，脾气哪里？阿罗，过大家了过年安就会比哦，你克雷的嘞嘛呀，阿达阿是注意的，喏，阿三年伊么在内部，内年你阿卡嘞。喏，蚂蚁嘛，苦白嘛，你也不明了嘞，对吧？西大偷羊呢，那西大里来偷羊没？喏，不是嘛咯？过夜在屋里头打转，吹嘛转，手里收他了呗。啊，你吹嘛，别那看你，别那嘛嘞么的？哎，家里嘛，俺嘞单边路嘞，伢一对娃没？吹嘛，那嘛，咯，哦，
Now, Nina said, I want Pima to my sable, sable, same of Unai. I will not die me, never me, Lama, not die me, never Luban out there, Madame, sable. No, my yet, the mind you, I'm a Jew, not the mind Matilu and Abama Machibu. Nothing here at the Maya would know it, Haru, Lam India, Davadi, and Alamati, who joke a gabble, look, Guarero, ADA gabble, low, and no Babe, look, and no see Anashi, Mana, and the other way, and no Bama hold you. I the mind, Marupian, Duaji, I am alone, no. She do betwa, move forward. No, my idi, landlord there, I landlord you, I a mao go, go mama would work, insane. Not a good gown, I little cool at ten lavare. No, to myama, gown at what, sword at what she there. Near, I ain't you two got life for cheated to the power, look your. No, and my Zabazi made her. No, as Zabazi made up your, a re Zabao. เอ้ยชมเยอะเปียเปียเตยว่าแกเลเลดิมองเว้นมาอู้สุบลุลงเตยตาตั้วยอไอ้เกเลอภัยเดเมดิแลมวยฉอกกะแลอะลุบ้ามาแลโหบ้ามาแลโหสะโปแลบ้ามาไม่ลาอ๋อตรุโดดิโมคราซียะบิสุไอ้ตรงมาตุตะมี้โตรุซ้นกัดซ้นตดตาอ๋อมายซะบ้าเอาพุเนาะมายเมท่าเดตะบ้าซียะแลจ้าวเสียอีอ๋อปะนะไอ้กูปะนะตาวมายะน้าแลไม่เลวเนาะไอ้มาซอยกูอ่ะ กูอ่ะไอ้มาซอยโหสั่นวะเลยสู่สั่นตะเด็งอ่อเด็ดสั่นไอ้มอเด็ดตินไลท์สู่อ่ะไปตีอ่ะอ่อตออดอรีบาเอกเตียบาไปนะไอ้อะไรแลน้าไม่เลยแกกูลุกแล้วไม่ลุกตับกูだแม้อะคู่เฉยมาတော့อปอบ้ายอัถบ้ายมามีหลองหมู่ดิถั่วปีเนี่ยอะไรมีอะไรคาจออปอบ้ายมาสบ้าใส่หมู่อาเนวาบิงารู้ออกบ้ายมาตาวนชื่อล่ะ เนาะ เอาไปอ่ะหลุดไอ้อาจารย์หมดอลกาไม่หนีเนี่ยหลุดပြောတာနိုင်ငံညာနေပြီးတော့သူอ่ะဘာတွေစိုက်နေအေးငါပါဇက်နဲ့စိုက်တယ်နင်တို့လက်နဲ့စိုက်เนาะငါနိုင်ငံညာနေပြီးတော့နင်တို့နိုင်ရမီတို့အောင်ရမီတို့ငါမရှိဘူးငါလုံနိုင်တဲ့အရာဝဲပြောတာငါလဲခေါင်းဆောင်လဲဖြစ်มาလဲမဟုတ်ဒီပါဇက်နဲ့နိုင်ငံရေးသမားဆိုတာနှုတ်ချွာညာစားတတ်တယ်เนาะမိုင်းညာလဲမစားတတ်ဘူးအဲ့တော့မိုင်းရှိมาလဲဘာမှလာမမျော်လင
Yes, but out and why not? This yours? Yes. Okay. You want some? No, I got some already. Okay. This one's good for the brain. Yeah, it is. And now my yeast are daga and why not? Daga. ဖြူမင်းခိုင်ရနှစ်ဆောင်အဲ့ဒီဖြူမင်းခိုင်ဆိုတာကမအီကိုလတိုင်းဒေါ်လာ100ပို့နေတဲ့ကောင်မလေးသူ့ဘော့ကရန်ဖန်ရန်ခါမအီကို200 300ပို့ပေးတယ်သူကနှစ်ဆောင်ဒီမမချစ်ဆိုတာကမမချစ်ကမအီကိုချစ်လို့အဲ့ဒါသူကမြဲပို့တယ်မမချစ်က3ဆောင်မှာအော်မမချစ်က2ဆောင်နော်မချစ်နာမည်သိလားခင်မျိုးချစ်တဲ့နာမည်လေးတွေအရင်လှနော်မမချစ်3ဆောင်နောက်မမေသဇင်က5ဆောင်သူက5ဆောင်ကိုကွာသူကဟိုဒေါ်လာ200ကိုအပိုလေး30ထည့်ပေးတယ်အဲ့30ကမကြီးရဲ့ UG လေးတွေပို့လိုက်တယ်ဒါကစကိုင်းတိုင်းကကလေးတွေစီကိုသွားမှာနော်မမမိုးကပထမ3ဆောင်ဟိုတနေ့ကမကုန်သေးဘူးပြောလို့နောက်တစ်ဆောင်ထပ်ပေးတယ်4ဆောင်ဒါကလင်းကနေတာဒါနောက်ဆုံးမှပတ်စံရတဲ့ညမလေးသူ့ကိုစောင့်နေတာตัวกะเลเลปุสุปอกซะเล2ยောင်းเนี่ยเนาะลาไรมาอีโหโฮซะเรอ่ะตอลันเอซะ CDM นี่โหซะหลู่เด้อ่ะมาอีโหถอดปั้นแกเรญมาเลบาแคเนดาบาตูเนี่ยมาอีเนี่ยบลูซะตีดาแลสรเนาะญมาไอโดอ้าเปยเนี่ยมาอีอ่ะไอ้ญมาไอโดซอกยูโหอ้าเปยแกอ่ะง่ายเวสต์ไมไทม์โอเคไอ้ดีไอโดจองคินลาพี่รอโกอ่ะญีมายิ้นโหลผิดพี่รอแคเนดาโหลาเลบ่คณะคณะขอเรญมาเลบาဒါပြီးတော့ဒီကဒီဟာမဲဆောက်ကဒီယရနာကိုရောင်းတဲ့လူเนาะ तू อ่ะ तू ပစ္စည်း तू ဘယ်လောက်တံမိုးထားလဲဆိုရင်ပြန်ပြီးတော့တကယ်လို့ပောက်ခန့်ရင်လှူရင်းနဲ့လှူရင်းနဲ့ပောက်ခန့်ရင်ဒါလေးကတံမိုးရှိတဲ့ဟာလေးမဟုတ်မာကြီးဒါသူ့စီကတင်ထားတာပါ DHN နဲ့မာကြီးပို့ပေးပါမယ်နိုင်ငံတကာဘသူစီကိုဖြစ်ဖြစ်မြန်မာပြည်ကလူဆိုရင်တော့လူဂျုံလေးခဏစောင့်ပေးပါ Now Lin to USA Now Georgia Nan ဆိုရညမာလေးက2ဆောင်။နောက်မမမြင်းမွန်က1ဆောင်။ History ဆိုတဲ့တယောက်ကအမေရိကန်ပါ။ဘာဖြစ်ဖြစ်ပတ်စံလာပို့ပါတယ်။မာကြီးဘာကြောညာကြောညာ20လာပို့လိုက်30လာပို့လိုက်။မာကြီးမင်းညာဆိုရင်အာဘာပြောတာလဲဆိုတော့
哦，有几年嘞，都那些拉布吧，是，都要说都要让拉布嘞，万一干啥子不来人家，大家一般啊，都要吧，都啊，东厂杨皮了，花嘛皮了，说皮了，哪都看，还嘛工内有拉说皮了，哪都看，都等我，都按有几杯来布了，喏，啊大爷，那古交易啊，牙上，古交易啊，美利坚啊吧，古交易啊，苏西勒呀吧嘞，那咱万一啊，都要把山做，哎呀。我不想买，你妈来吧，买呀！你妈来没酒做嘞？蒙大拿嘛，苏西螃蟹嘛，或者你要买有 SK 2，谁记得哈的？我别人你妈来吧。都啊，爸来说，都嘛，这多来伊嘛不上你听嘞，看着买呀 ，SK 2嘞的高呢，比不？俺们外奶那屋，他们也是端你来的。哎呀，那七多老人家 ，first cousin 都啊，哎呀，哦，你妈来呀，都嘛，啊都啊，哦。朱迪弗里说呢，我也明白的。他别干你妈来吧，妈有，都来呗。哦，热闹呢呀，对的。你妈爱多热闹哦，妈有阿伯的呀，对个人你妈来吧。他不老 relationship 啊，家里来说，现在呢，那他们说吵的呀。他个 Justin Heaven 嘛 ，American 啊，东早嘛 ，Justin Heaven 东早。他 CC 说那个 Singapore 吧。那古那龙啊，古那日本欧苏啊。东厂不他妈外边哦，嘛讲你有来做，哪都卡差外了吧？喏，然后江苏对哦，南外他边了吧？喏，大水滴，大家算是，大家妈妈母湖南人啊，不他妈妈妈母啊，不他妈东厂外边哦，嘛讲你有说东厂差外了吧？大家别玩了，东厂讲的，大家。Eager USA 的，打来 Eager USA 吧，拿着库吧，喏，买一只上街，你的都，多少？哦，你嘛 48，买一啊，你要不上我们上来呢，看见了，过不上呢，给我退来吧嘞，你讲话西洋呢，懂得点嘛嘞，那如果买一啊，打开门就进来没呢，路面都没呢， 48个开门吧，过不上来给我退吧嘞。阿比路来说咯，我克里里有绵绵背景路吧，如果来的嘛，他看嘛不上面阿乌吧，阿路西安他们俩就啥吧的，卡里家克杨丁克杨丁个背景呢，阿娘嘛说巴啥嘞，阿娘咋来的哦，阿路西面也接住呢，克里里的嘛他们啥吧的，如果也刚上我吃比较多啊，第一次阿那有些不路，阿路带嘛也没说的，阿那个也刚上来的，门口要家里。喏，啊，大人啥嘞？你说爬空空啊吧嘞？哎，个来的呀，他们过来的，滴溜干滴咯，滴溜拦下嘞，爬空空啊嘞！哎，不啊，大龙表姐还没啥喽，喏，哎，来啊，是谁呀？哦，都罗也被门开开嘞，喏，拦下有，那那对嘛，米都干嘛？不是嘛，背开嘞对，买一开门啊，他们把他们追了吧？买呀！来那楼楼吧，我买呀，来那楼楼吧嘞。比如买呀，奶奶呗楼吧嘞。我们奶奶要，我妈不懂嘛，没姑奶哦，姑妈没努吧，姑你当她比如买一那要没，阿云是呀，那比如为她的老家地嘞哦，买呀那比如树皮，过夜挨过夜挨没，喏，过夜得对，这一来到这乌沙里转，喏买一嘛花的是吧嘞。嘛，五边奥数一些吧，在十里面上，喏，我五边阿个广场玻璃，十里面上那段。OK。都啊有我都亏你亏了喽，都有都亏都是干表，我股票来挣了嘞。啊，妈耶，这个十里面上牛嘞，妈耶，够大嘞，够卑鄙哇，没你嘞。啊，老板嘛，够给地皮拉嘞，啊，我。我吃的，我弟的卤的呗，我背你的，我我们弟妹买嘞，哎个来的呀，家庭的卤买一千六吧，那我拉皮了买有没啥皮了买卤的嘞，但你的欧苏的嘞，这皮皮伢拉拉皮，这苦嘞表情哪个？
မိုင်းစီမှာအလှခံတဲ့ခါကျရင်မိုင်းရဲ့အချိန်ကိုလေးစားပါအားတို့သမီးတို့ညအိတ်ညဘက်လာရင်မိုင်းရနေ့လက်ဘက်မှာအလုံးလုံးနေပါတယ်အားတို့သမီးတို့ဒီထဲကိုထည့်လိုက်ပြီနော်အားတို့သမီးတို့အိတ်နေတဲ့အချိန်မှာမိုင်းကဟိုနေ့လက်ဘက်မှာအလုံးလုံးရပါတယ်နော်ဟိုဗမာပြည်ကညဘက်ဆိုရင်နေ့လက်ဗမာပြည်ကမနက်ဘက်ဆိုရင်မိုင်းကညအိတ်နေတာပါမိုင်းဒီတော်လန်ရေးစကြတဲ့ကကိုဗစ်မာရီကကြောက်လို့ဟိုဟာဖြစ်နေတဲ့လူဖြစ်တဲ့ခါကျတော့အခုတော်လန်ရေးစတဲ့ခါကျတော့ကိုက၄နိုင်၅နိုင်လောက်ပဲအိပ်ရပါတယ်နော်ဟောအိပ်ရတာကိုဟိုငါပင်မန်းနေပြီလို့ဆိုလိုတာမဟုတ်ပါဘူးတောထဲမှာပခတ်လေးတွေနဲ့အိပ်ရတဲ့ကလေးတွေတို့မိုင်းတို့ဘဝတွေကအများကြီးတာပါသေးတယ်မိုင်းကိုအဲစင်းစစ်မဲ့လူမရှိပါဘူးမိုင်းမီးပြက်လို့ဟာဆိုအော်ရပါဘူးမိုက်ခေါဆွဲပြုတ်စားခြင်းမီးအမြဲတမ်းရှိပါတယ်မိုက်ခရိုဝေ့တဲ့ကိုထည့်ပြီးတော့ဟင်းလေးနှွေးစားနေရတယ်မိုက်တို့ဘဝတွေကညင်းညူစရာအကြောင်းမရှိပါဘူးသူတို့အလေးအနေဖြတ်ယူရနော်ဘာဖြစ်လို့ဆိုတကယ်လို့ဟိုထပ်ပြီးတော့ဟိုဖြစ်သွားမှာဆိုဟိုမပေါက်မှာဆိုလို့သူများဟိုမဲမတမာမှုလို့ငါတို့စကောင်းစင်တက်ငါစိတ်ဆိုးလာရင်မျက်နှာတမျိုးပြောင်းသွားမဲမတမာမှုလို့ဆိုပြီးတော့နော်ငါတို့အိုမဲယုံစောင့်ရတဲ့ဆရာဆရာမတွေကိုစော်လကားမော်လကားလုတ်ပြီးတော့နော်ကိုဗစ်အချိန်ကြီးမှာဖင်ခုထိုင်ပြီးတော့မဲအိတ်ကြီးကိုစောင့်ထားတာမဲမတမာမှုဆိုပြီးတော့ငါတို့ကိုနော်ဟိုရုပ်မှာပတ်ဆက်ပြီးတော့ငါတို့စီကနေအာနာတွေယူသွားတဲ့ခွေးတရောင်းသားတွေကိုတိုက်နေရပါစေဆိုမှနော်ဒါကြောင့်မို့လို့ငါမဲမတမာတာမဖြစ်စေရဘူးဒီမို့မို့ဆိုရင်ဒီတဲ့ကမဲတွေကငါ့ဥစ္စာတွေထပေါက်နေရင်ငါမတမာတဲ့လူဖြစ်သွားအောင်အမားလည်းလူဖြစ်အောင်လို့ဟိုအလေအဖြတ်ယူရဲအထဲအဖြတ်ယူရဲမရဖဲသမားမဟုတ်တဲ့ခါကျတော့စာရွက်တွေလည်းမယူတတ်နောက်တစ်ခုကမိုင်းတို့ bank account တွေတတိထားပါနော်ကိုသွားနေတဲ့လမ်းကြောင်းကိုတတိထားပါနော်ဟိုလူမဲ့တမ်းမဲ့ဆိုရင်လည်းဟိုတိတဲ့လူကိုနည်းနည်းမေးပြီးတော့စောင့်ပါချက်ချင်းမိုင်းတို့မနေရဆိုရင်ကလေးတွေတော့လာတောင်းပါတယ်။နော်မအေးကိုကျေးဇူးပြုပြီးအဲ့ခုနစကားဆက်အောင်မယ်။ကလေးတွေတက်လာတောင်းတဲ့ခါမှာအဲ့ကလေးတွေကိုချစ်လို့ဂုဏ်ယူလို့နော်သူတို့တတိတွေကို appreciate လုပ်တဲ့အနေနဲ့မအေးတို့အလှရှင်တွေကလှူနေတာပါနော်။မအေးတို့ကတားတို့စီကဘာမှရစရာလည်းမရှိဘူး။တားတို့နဲ့ငန်းစရာလည်းတားတို့အသက်နဲ့မအေးတက်နဲ့ထက်ောက်ချိုးနော်မအေးတို့ကမလာမမလာလာလာနုထုံမဟုတ်တဲ့ခါကြတော့နော်အိုး၂၁နှစ်အောင်ငယ်တဲ့ကလေးတွေနော်အဲ့အားတွေကိုလည်းကိုရီးယားဖလန်းမှုအစီအစဉ်မရှိဘူးနော်အဲ့အတွက်ဟိုလှူတဲ့အလှရှင်ကိုလည်းအနေနဲ့အနှွိုင်းမဖြစ်အောင်လှူပါနော်ဟိုတောင်းခံပါလို့နော်အခုပေးမယ်ဆိုဆိုညဘက်မိုးချုပ်ကြီးမိုင်းရဲ့မြမပြီကမိုးချုပ်ညနှစ်နာရီမှမိုင်းကိုလာပြီးတော့အနှွိုင်းမလုပ်ပါနဲ့လို့နော်အဲ့တော့အနှွိုင်းလုပ်တဲ့အခါကျတော့ကိုကပေးခြင်းလို့အေးပေးပါမယ်လို့ကိုကပြောထားတဲ့အစားနဲ့ညဘက်ကြီးတကောင်ကြီးကိုအခုပေးမယ်လေးတဲ့ဆိုဘလို့ပေးရမှာလဲမိုင်းရဲ့ဒီဥစ္စာထဲမှာမိုင်းရဲ့ဖုန်းထဲမှာ wave money မှမရှိတာ wave money account ရှိရင်တော့မိုင်းရဟိုဟာလုတ်လို့ရတာပေါ့ဟိုချက်ချင်းလက်ပေးလို့ရတာပေါ့အန်ယူဂျီပေးလို့မိုင်းချက်ချင်းလွှဲလို့ရတယ်မိုင်းမှာဘယ်နဲ့တိန်းရှိလဲရှိတဲ့တဲ့ကနေပြီးတော့ဒီလူကတသိန်းခွဲပေးသင့်တယ်ဆိုတသိန်းခွဲချက်ချင်းပေးလို့ရပေမဲ့မိုင်း wave ကိုင်းတဲ့လူတွေကိုအခုနှိုးပေးလို့မရဘူးမိုင်းရဲ့လူတွေကလည်းအိုးရှင်းရှင်းပြောရင်ထွက်ပြေးပုံချောင်နေရတဲ့လူတွေအခုပေးဆိုတော့မိုင်းကမပြောချင်မဲနဲ့ပြောရအောင်အလုတ်သွားနေမောမောပန်းပန်းနဲ့ညမမဘီရဲ့ညသကောင်ကြီးမှာငါလူကိုငါဘလို့နှိုးပြီးတော့ငါဘလို့ပေးခိုင်းလို့ရအောင်နော်အဲ့လိုကိုဘက်သူ့ဘက်ကြည်ပေါ့နော်အခုလိုမျိုးကိုဘက်ပဲကိုကြည်လို့ငါတို့တိုင်းပြီးအခုလိုစုံစမြုပ်စမြုပ်နေတာအဲ့တော့ကိုဘက်သူ့ဘက်လေးလည်းကြည်အောင်ကိုအလှရှင်ကစိတ်ကွက်ပြီးတော့မပေးချင်တော့အောင်အဲ့လိုမျိုးတွေလည်းမလုံးတင်ပါကြအောင်ကလေးတွေကိုလည်းတစ်ခါတည်းမှာကြီးတင်ပေးခြင်းပါနော်။အော်ဟိုမကြီးကပေးတဲ့ဟေးဆိုလာပြီးတော့တောင်းတယ်တောင်းတော့ပေးပါမယ်လို့ပြောထားတာအခုပေးတယ်တသိန်းခွဲနော်နာမည်တော့ဖော်မပြတော့ဘူးကိုရီးယားအဲ့ဒါဟိုဒါမြမကာချာမြမာတွေကလေပြောလိုက်ရင်အားနာတယ်ပြောပြီးအားမနာဆုံးလူကလည်းမြမာတွေပဲနော်အဲ့ဒါအားနာတယ်ဆိုတာအမေရိကန်စကားလုံးထဲမှာမရှိဘူး I afraid တော့ရှိတယ် I afraid နင်းကိုဒီလိုလေးပြောလဲရမှာငါစိတ်ထဲမှာတမျိုးပဲဖြစ်နေတယ် I afraid လို့တော့သုံးတယ်ဒါပေမဲ့ဒီနိုင်ငံသားတိုင်းပြည်အင်္ဂလိပ်စကားလုံးတွေမှာငါအားနာလိုက်တာဆိုပြီးတော့ဟိုလိုက်ကန်းလို့မသိပဲနဲ့အဲ့လိုမျိုးမလုပ်ဘူးเนาะဒီနိုင်ငံသားတွေကိုတမျိုးမထင်နဲ့
တို့ကအဲ့လိုမျိုးတွေဟို I'm afraid တွေမရှိဘူးတို့မှာအားနာရဲဆိုတာမရှိဘာဖြစ်လို့လာရင်းနေလဲညီမလေးမာကြီးဘာပြောတာမှားလို့လဲမာကြီးညာကြီးမျက်နှာမှာ joke တစ်ခုမှမပါဘူးနော်ဘာဖြစ်လို့လာရင်းနေလဲအဲ့လိုမျိုးယူလို့ရလားဟိုဟိုစကားစ website တွေဘာတွေမှာအဲ့လိုမျိုးယူလို့ရအော်ဦးလူမမယ်လို့ပြောနေတဲ့အရာကိုကအခုပဲကိုညဘက်ကြီးတကောင်ကြီးဟိုဘက်မိုင်းအတွက်ကတော့နေလေပဲကွာဟိုဘက်ကတကောင်ကြီးလူတကောင်ကြီးဖြစ်နေတဲ့လူကိုသွားပြီးတော့မိုင်းကဟိုသွားနှိုးပြီးတော့အဲ့လူကိုမိုင်းကပတ်စံဘလို့သွားပေးဘလို့လို့သွားပေးလိုက်ပါလို့ဘလို့ပြောမလဲပေးပါမယ်လို့ပြောပြီးပြီလေဒါပေမဲ့ကို့ဘက်ကိုကို့အခြေအနေကတော့သူတို့မှပုံရတာလေ9135ဆိုလားဘာဆိုလားဟိုအုပ်စုငါတို့အိမ်ပြန်မယ်တို့ငါတို့နင်တို့ပဲပြန်အခုနင်တို့ပြန်လိုက်လိုက်မြောက်ပေးပြီးခွက်ပဲခောက်နေတယ်နင်တို့ပြန်အခုဘလို့ဘာအိမ်ပြန်မယ်လဲရှောက်ပြောစစ်ခွေးသင်းဆိုင်စကိုင်းတိုင်းစကိုင်းတိုင်းပြကြနင်တို့ပြန်အခုပြန်ပြနင်တို့အရင်ဆုံးပြန်ပြမယ်တော်ကြီးကစပြီးပြန်ပြဟိုကြီးကအင်ကြီးဝတ်သွားနေလဲနင်ဘမပြည်တဲ့ကိုပြန်လို့တော့မပြောနဲ့နယူးယောက်တော့လာလို့မရနော်ဒီမှာလိတ်နေပါအဲ့တော့ဟိုငါလူပဲပင်ပန်းနေတယ်ငါလူပဲဟွာလဲမာကြီးကတိုင်းပြည်လုံးတည်တာအဲ့တော့ဟိုငါလူပဲပင်ပန်းနေတယ်ဗျာလာမပြောနဲ့ငါလူလည်းပင်ပန်းနေငါလူငါမတွေ့ရတလားတော့ရှိပြီအဲ့တော့ငါလူပဲပင်ပန်းနေတော့သူ့လူပဲပင်ပန်းနေတော့လာမပြောနဲ့နော်အဲ့တော့ဟိုအလူရှင်တရားပြအောင်မလုပ်နဲ့စေစနာ3တန်ဆိုတာလေဒီတော်လည်းအေးမှာ3တန်ဆိုတာငါတို့ကဖျားတရားအကြောင်းပြပြီးညစာစားတဲ့ကိုတော်တွေကိုကျွေးနေတာမဟုတ်ဘူးနင်တို့သိရဲကောင်းတွေကိုငါတို့ကထောက်ပို့နေတာနားလည်အောင်ပြောပြအောင်မယ်ပေးမယ်လူကပေးမယ်ဆိုနောက်တနေ့စောင့်ရင်လည်းစောင့်အောင်ပါပဲမစောင့်နိုင်ဘူးဆိုရင်ပုံးနေစောက်ခါလေးလှုပ်တာခလေးတွေပုံးစရာလိုက်ရှာရအောင်အဲ့တော့ပတ်စံတွေပိုကုန်ရောစူတဲ့ငါ့ကိုလည်းမမုန်းကြနဲ့မုန်းပြီးပြီဟိုမလေးမုန်းတာရိုးရိုးမုန်းတာမဟုတ်ဘူးတော့ကျုပ်ကိုကျုပ်အဲကျုပ်ရဲ့ဟိုစာဝေါ်ထဲမှာရေးတဲ့ဟာတွေပါသူ့ဝေါ်မှာတင်ပြီးတော့လောင်နေမအေရောသမီရောယူတော့ငါပတ်စံမှာယူသွားပြီးတော့အော်ကိုကအလူရှင်မှာလို့ပြောနေအောင်အလူရှင်ကိုအနှွိုင်းမလို့အောင်လေအနှွိုင်းဆိုတာသိလားအနှောက်ရှက်ပေးတာသူ့တိုင်းပြည်မှာဒီချင်းကဘာလုပ်နေရလဲဒီအန်ဒီအခြေအနေလေ့လာလေငါအလုပ်ခွင့်ရလုပ်ပါလေဆိုမှငါကစားနေရမဟုတ်ဘူးငါတို့လုပ်တယ်မှားရင်ရှေ့နေတရားရုံးနေသွားနေရအဲ့အမှုတွေပြက်စီးကုန်မယ်အော်မာကြီးတို့လုပ်တယ်ပေါ့လုပ်ထားနေရမဟုတ်ဘူးသူတို့ကတန်အောင်ပေးပြီးတန်အောင်ခိုင်းတာမိုက်ကလေးလေပေါ်နေတော့မှနောက်ကနေပြီးတော့ဟိုဘက်ဒီဘက်နဲ့လိုက်ကြည့်တာစူပါဗိုက်ဇာတွေဘာတွေကအခုတို့နေရမိုက်တာမိုက်တယောက်တည်းမလို့ကိုလူနဲ့မိုက်နဲ့ဟိုမနဲ့နဲ့ညနဲ့ဟိုဂျူဒီမချင်းသေးလို့မိုက်ရဲ့ဒီမှာမနဲ့၈နာရီကနေည၈နာရီအလုပ်လုပ်ရတာဒီစနေတနင်္ဂနွေဆိုသူများတဲ့ပတ်စံတစ်ချက်ပို့ရလို့လုပ်အဲမိုက်စနေတနင်္ဂနွေဆိုအမေရိကန်မှာသူများတွေကပါတီတွေဘာတွေလုပ်တယ်ဒိုးရေးတွေဘာတွေလုပ်တယ်မိုက်အိတ်ပွဲတွေမသွားနိုင်ဘူးအဖေကိုကိုယ်စလဲလွတ်ရတာဟိုတော်လိုင်းဈေးအောင်ပွဲလိုပါလို့ဆိုအဲ့ဒါဆိုတော့ကိုကသူတို့ကိုဟိုဥစားဟိုပေးပါမယ်လို့ပြောပြီးရင်ကိုကပေးတယ်ကိုကမိုင်းရယောက်ျားတွေထက်တော့မှဂရိတည်သေးတယ်မိုင်းရအဲ့ဂရိမတည်လို့ငါတို့တိုင်းပြီးပြတ်တာဆိုပြီးတော့ဒါဒီလိုအကြီးကွားနေဆိုမကောင်းတော့ဘာလို့ဟောင်းလောင်းတော့မက်ဂျစ်လိုမျိုးလောက်ရသေးတယ်ဒီထဲကိုထည့်လိုက်မယ်နော်အကြီးကွားဆိုရင်တတ်တက်ကြီးသွားနိုင်တယ်ဆိုရင်哦ကိုကိုလူကိုနိုင်ရဖြစ်နေတယ်ဟိုမဲမပမာမှုလို့ပြောထားလို့ငါတို့လူတွေကိုနောက်တစ်ခုကလည်းမိုင်းမြဲမိုင်းရဲ့ live အစတွေမှာမိုင်းပြောတာပါเนาะเนาะအမေးကြောင့်ပဲနင်တို့မဲရသွားတာเนาะဒီလွတ်တော်အမတ်တွေเนาะဟိုအမေးဒေါံဆန်းစုကြည်ကြောင့်မဲရသွားတာနင်တို့တော်တယ်နင်တို့အစွမ်းစားရှိရဆိုတာမပေါ်ဘူးအခုဖော်ပြလို့ရတဲ့အချိန်မှာနင်တို့ရဲ့အရေးအပွေးအစ်စ်တွေကိုဖော်ပြလိုက်ပြီဘာလဲဆိုတော့အာနာယူတာကလထိုင်ရပြီဟေးဆိုပျော်ကြတာပတ်စံနေဘတ်ဂျက်တွေရပြီဟေးဆိုတိုက်တွေပါတွေပြေးဆောက်လိုက်တာသူလိုစက္ကဆလက်ထက်မှာတိုက်ဆောက်တယ်ဆိုတာစက္ကဆကြည့်နေတာနင့်မေလေးကငိမ့်ငိမ့်နေတာမဟုတ်ဘူးလိုင်းမမီတဲ့မျိုးတွေဆိုမျိုးလိုက်ကိုမျိုးလိုက်ကိုဟိုအိမ်ကိုတူးွားတာသူတို့မှာလိုင်းမမီတဲ့ခါကျသူတို့အိမ်တွေအဖြတ်ခံလိုက်ရတာလူမသိသူမသိပြက်စီးသွားတဲ့မျိုးတွေအများကြီးပဲထောင်ထဲမှာထောင်ကျနေကလေးမတွေအကောင့်ထင်နေလားနင်တို့
တော်လိုင်းကိုစပိုးလောက်ပါတယ်ဆိုပြီးနန့်နေအဖွားကြီးတွေရှိနေတယ်စပိုးကတော့လောက်ပါတယ်နန့်နေတယ်နောက်စားတောက်တာတွေပြောပြအောင်မယ်ငါတို့တိုင်းပြည်52တန်းလုံးမှာတန်းပေါင်းများစွာဒုက္ခတုခနဲ့နေနေရတဲ့အချိန်မှာတို့စားတာလဲငါဘလို့မှမခံစားနိုင်ဘူးနောက်ရန်ဖြစ်နေတဲ့ဟာတွေမပြီးတော့ဘူးဒီဒေါ်လာ5000ကိစ္စအောင်အမှန်လေအကွဲချောင်းတွေကွဲပြီးတော့သူများကိုလက်ညှိုးငေါငေါထိုးတဲ့အမျိုးသမီးကထိုင်းမှာနေခွင့်ရလို့နော်နာမည်တော့မပြောတော့ဘူးဒီတော်လန်ရေးမှာလဲမိုးတွေကတိတ်များတယ်ခင်မိုးတွေရောနော်ဟိုဟိုဗါလဲခင်မိုးတွေရောခရင်မမိုးမိုးရောနောက်ပြီးဖြူဖြူမိုးရောမိုးပေါင်းမြောင်များစွာပဲနော်ခင်မိုးကတော့တယောက်တည်းပဲရှိပါတယ်နောက်ပြီးမိုက်ခင်မိုးပါလို့နော်ဟိုကောင်းဆက်ကောင်းလေးကလဲငါ့ကိုအန်တီခင်မိုးခေါ်လိုက်ဆုံးမြတ်သူစားကြတော့မိုက်ဆုံးမြတ်သူစားတယ်မိုက်ဆိုးတယ်ငါမိုက်ဆိုတဲ့နှစ်နှစ်တောင်ငယ်သုံးနှစ်တောင်ငယ်เนาะမိုက်မိုးလို့ပြောငါ live ကိုနေရအစာဆုံးကြည့်ကြည့်ပြီးမှတင်နေရကြော်ညာရတာငါကြော်ညာမရဘူးမဲလိမ့်နေမဲလိမ့်နေနဲ့မိုက်ပြောကျင်တာတွေပြောပြနောက်အော်နောက်ကလေးတွေကိုចောင်းသွားတက်ခိုင်းเนาะသက္ကသပညာရေးဘာကြီးဘူးရှင်းတွေသူတို့ပြောတာမယုံနဲ့သွားတက်ခိုင်းသွားတက်ခိုင်းပြီးအမေတွေကအဲ့ចောင်းကနေပြီးတော့ကလေးတွေဘာတွေတင်လာလဲတင်ညာတင်ဆိုပြီးတော့ငုံထုံမေ့မနေနဲ့နော်အမေတွေမှာဒါတော့ဟိုဟာဟိုလက်စွမ်းပြရမယ်အချိန်ရောက်နေပြီမိုက်သားကိုပြမှာအကြောင်းတနည်းခွဲမတက်ရအောင်အဲ့ဒါမိုက်အိမ်မှာစာတင်တာအမုံးလေးနည်းနည်းခံလိုက်ပြီးကလေးကို15မိနစ်စာဖတ်ခိုင်းဘာစာဖြစ်ဖြစ်နော်ကိုကြတော့အဲ့မှာဟိုဟိုဟိုဘာလဲသူချစ်ခင်စီမှာစုပြုံပြီးတော့သူချစ်ခင်မှာစုပြုံပြီးတော့အဲ့မှာအချိန်တွေဖြုံးမနေနဲ့ကိုကလေးဖြစ်ဖြစ်ကိုမီးဖြစ်ဖြစ်ကိုကအားနေဆိုရင်အဲ့ဒီကလေးတွေကိုစာတင်ပေးမိုက်သားဆိုမိုက်ကြီးကရှစ်တန်းထီတင်ချပြပေးတာမဲပောင်ပြန်လူမယ်တဲ့မိုက်သားဆိုရင်ဒါဟိုနောက်တစ်လချားပြီးတော့နောက်နှစ်လချားပြီးတော့မိုက်မှာငွေအားမလိုက်နိုင်တော့အဲ့လို400ကျော်တို့900ကျော်တို့ကြတော့အဲ့ဒါကိုရှိတဲ့ယတနာတွေထုတ်ပြီးတော့မဲအဖြစ်နဲ့ပြောင်းလဲပြရเนาะအညာသူအညာသားကျမဆွေမျိုးတွေကနှထောင်ကြီးတွေကချွတ်ပြီးတော့เนาะလူတန်းနေတာအခုချိန်ဒီကလေးတွေသခိုင်းတိုင်းမှာစားဖို့တောက်ဖို့ကအညာသူအညာသားကျမဆွေမျိုးတွေမီးတော်တဲ့မီးလောင်တော်တွေကမီးလောင်ပြင်းနေရနေပြီးတော့เนาะလူတန်းပြုစုထားတာအဲ့တော့တလုံးစားဘူးသူကျေစုကျေစုမကန်းကြနဲ့နော်ငါရဲ့တငယ်ချင်းအဖြစ်နဲ့ငါထားရတာကိုမလေးမစားနဲ့ငါ့ကိုပြန်ပြီးတော့လောင်ဟာတိုင်နေတယ်လူကြီးကကလေးကိုအဟာနီးတင်ပေးမှတော့ကလေးကဘာတတ်မလဲကလေးလည်းမဟုတ်တော့ပါဘူးအေးကျုပ်ကိုပြောသွားတာပြီးတော့မိဘမဲ့တယ်ငါအိမ်မှာငါတို့မောင်နှမတွေမွေးထားတာကလေး generation 6ယောက်ရှိတယ်6ယောက်မှာငါသားနဲ့ငါသူ2ယောက်ပဲမိစုံဖားစုံရှိရကျန်တဲ့မိသားငါကလေးလေးတွေကဒီဘာတယောက်ပဲ့တွေအကုန်လုံးအဖေတွေသေသွားတယ်ကိုပြစ်မှာအဖေနဲ့အမေနဲ့ကွဲတယ်ငါတို့မိသားစုမှာလည်းအဲ့လိုမိဘမဲ့မိဘတယောက်တစ်ချမ်းပဲရှိတဲ့ကလေးတွေတပုံကြီးပဲအဲ့လိုအသက်40ကြီးမိဘမဲ့ဆိုတော့ငါလည်းရွေးပြီးတော့မတနာနိုင်ဘူးငါတို့က52တန်းအောင်ဖြန့်ကျက်ပြီးတနာနေတာဖြစ်တဲ့အတွက်တဦးတယောက်တည်းကိုရွေးပြီးတော့မတနာတတ်ဘူးအရန်ကိုတနာတဲ့လူတွေလည်းမတနာဘူးကိုသားကိုကလေးမှာကိုကလေးထင်တဲ့လူတွေလည်းမတနာဘူးငါအကုန်လုံးငါတော်လိုင်းရဲထဲမှာရွရွချင်းချင်းပါနေတဲ့လူတွေအကုန်လုံးချစ်တယ်အားကိုးတယ် honestly အားကိုးတယ်เนาะရိုးသားမှုမရှိဘူးเนาะမိုက်သားဆိုရင်နိုင်ငံသား UNHCR ပေးထားတဲ့လက်မှတ်ရပြီ anytime သူ Australia ဖြစ်ဖြစ် American ဖြစ်ဖြစ်သွားလို့ရပြီမိုက်ကသူ့ကိုလည်းစပွန်ဆာပေးဖို့ ready ဖြစ်နေပြီသို့တော်လည်းသူ့ညီတွေကိုမထားခဲ့နိုင်လို့ဆိုပြီးငါသားเนาะငါသားငါသားအရင်မဟုတ်ဘူးငါ့ကိုသူကမာကြီးလို့ခေါ်တယ်နော်အဲ့ဒီသားနိုင်ငံသားကိုလာလို့ရနေတော့လဲသူ့ညီမျိုးကိုမထားခဲ့ရနိုင်တဲ့အတွက်အခုတက်မဟာတက်မှာနော်လူအယောက်200ကိုဦးစီးပြီးတော့ဒီစစ်ကောင်စီကိုဟိုတနေ့ရပဲအယောက်20ကျွေးပြီးနော်အဲတက်မဟာတက်တာနေပြီးတော့မာကြီးရဲ့သားတော်မောင်ကအဖက်ရှယ်စော်ဘလော်ဒီပြီးပြီးNow, no man, mayor. Now, no man, mayor. Eddie, darn it. Eddie, a poor baby. Who are laddie that joke?
ကာရဲမာကြီးပေးတဲ့တောင်းလေးတော့ယူပါလို့မာကြီးကလည်းတောင်းကိုလည်းကြီးနဲ့တောင်းရတယ်အာမပေးနဲ့သူတို့ကလည်းဟဲ့နင့်ကိုတက်တက်နှာခမ်းကြီးကိုပေးပါမယ်ဟိုးကလေးတွေတော့ငါအားသေးလေးကြွေးပါဦးမာကြီးခင်မိုးကပေးတဲ့မုတ်ကိုလေးပေါ့အန်ဒီလေးအန်ဒီရေကိုကိုရေမမရေအင်တာနေရှင်နယ်ကလူတွေပေးတဲ့မုတ်ကိုလေးတော့ပေးပါအောင်ဆိုပြီးတော့ကိုကနေပြီးတော့ဟိုဟာလုပ်တယ် request လုပ်ရစပွန်ဆာဆိုတာကလေဒီဘက်မှာနေပဲလူလေဒီဘက်မှာနေမဲ့အိမ်လိမ့်စာလိုတယ်လေဟဲ့ UNHC ကအဲ့မှာပေးထားတာလေနေခွင့်ပဲပေးထားတာလေအမေရိကန်တို့ဘာလို့လာခြင်းဒီဘက်ကဒီနိုင်ငံသားတွေဘာတွေကပတ်စံတွေပြရတယ်လေအဲ့အယောက်900ပြမဲ့လူရှိတယ်အယောက်900မှာစမောပါပါဘူးနောက်စမောထပ်ယူစမောနောက်ပြောက်ကိုနိုင်ငံသားပို့လာပြီးနောက်စမောထွက်ဟိုလေးစနန်းစင်းနေနေတော့မယ်နော်နာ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 မိုက်ပြီနော်တယောက်တည်းNumber 24, Historia. No? Historia, number 24, USA, the Yauba. No? Historia, no? Tuga, my babe Lulu, a mere person, poor be the Kaleva. No? Japan, a man, a dabby me, tua, my CEO, a mere poor babe, a son Lurai.အဲ့တော့48ဆောင်မှာဒီလောကကလေးပေါက်တဲ့လူဟာဟစ်တိုရီယာဖြစ်ပါတယ်အားလုံးပဲဂုံယူဝမ်းမြောက်ကြပါအာတော်လန်ရဲ့အထိတ်မှတ်နေနဲ့ဒါမာကြီးမွေးနေ့လက်ဆောင်ရထားတဲ့အရာလေးပါအဲ့တော့မာကြီးကအရင်ပြန်မယူနော်ဒီဟာလေးက860ကြတယ်နော်630ကြတယ်ဒီ HR ဘိုးက30ယူတဲ့ခါကျတော့မာကြီးကဒီဥစ္စာလေးကိုဥစ္စာပေါ့နော်အော်860မာကြီးပေးလိုက်ရတယ်နော်ဟိုဝယ်ပေးတဲ့လူကပေးတာပေါ့လေဝယ်ပေးတဲ့လူက800ပေးတာပါဒါပေမဲ့မာကြီးက60စိုက်လိုက်ရပါတယ်ဟစ်တိုရီယာတဲ့เนาะမာကြီးစီမှာမာကြီးကိုလိပ်စာလေးလာပေးပါမာကြီးအဲဟိုဟာလေးလည်းပြောပေးပါမယ်သူ့ကိုလည်း CB ကနေသွားပြောပေးပါမယ်သူ့ address နဲ့ဘာနဲ့အဲ့ဒါမာကြီးတို့အမေရိကန်မှာကျော် UPS က UPS ကပုံမြန်တယ်ဒီ DHL ထက်အဲ့တော့အားလုံးပဲဝမ်းမြောက်နိုင်ကြပါစေသူများရတဲ့စုလေးကိုလည်းမူရီတာပွားကြပါလို့ဒါမာကြီးအိတ်သေးကဒေါ်လာ830 plus เนาะမာကြီးဒီထဲမှာမဲတွေဟိုဟာဖြစ်တဲ့ခါကျတော့သူများတွေလာဝယ်တာကိုစောင့်မနေနိုင်လို့ကိုပါကို3-4မဲလောက်လဲ5-6သိန်းလောက်လဲကိုပါကိုထည့်လိုက်သေးတယ်အဲ့တော့မာကြီးရဲ့အလှကဒီထဲမှာဘယ်လောက်ပါလဲဆိုတော့800 plus သိန်းလောက်ပါတယ်860 2800အခုဒေါ်လာဈေးက3000ဖြစ်သွားပြီเนาะမာကြီးရဲ့အလူဟာဒီထဲမှာ24သိန်းပါပြီးတော့เนาะ and plus မာကြီးကဒီဥစ္စာကို sorry 860 860ဆိုဘယ်လောက်ရှိလဲဒေါ်လာ1000ဆိုရင် 2800 ရှိအခုက4800တောင်ရ48သိန်းတောင်ရ2800.860 = 24 သိန်းเนาะ24သိန်းဒါမကြီးရဲ့ရင်းနှီးမြှုပ်နှံမှုပါအဲ့တော့ပေါက်တဲ့လူလဲအေးဟိုပျော့ပျော့ရှင်ရှင်လေးပေါ့เนาะအဲ့ဒီဒီချိုးလေးကိုဝယ်တော့ဆိုရင်မကြီးရဲ့ဟိုရွှေပြူမွေးကိုမကြီးကတားညိုတဲ့လူမွေးလို့ရွှေအရောင်ပဲဂိုးကကာလာပဲကြိုက်အဲ့ရွှေပြူမွေးတဲ့ခါကျတော့ဒီရွှေပြူကျိုးဝယ်ဖို့ကတော်တော်ကြာနေစောင့်ဒီကျိုးလေးကပိုးကျိုးလေးအဲ့ဒီဒီလောကတိဟိုရောင်းတဲ့လူကကိုယ်မိတ်ဖြစ်ဆွေဖြစ်ဆိုပြီးတော့ဒီပိုးကျိုးလေးလက်ဆောင်ပေးလိုက်ပိုးကျိုးလေးတော့မပေးတော့ဘူးဘာဖြစ်လို့လဲဆိုမကြီးမိတ်ကတ်တွေပါနေပေးနေလို့အားလေးကိုအဲသူ့ကို CB ကနေသွားပြောပြီးတော့လက်ဆောင်လေးထည့်ပေးလိုက်ပါမယ်လို့เนาะမာကြီးဒီ48သိန်းရဖို့အတွက်မာကြီးရဲ့အရင်ဒီက24သိန်းရှိပါเนาะမာကြီးဒီ24သိန်းကိုပြန်မယူပါဘူးဒါမဲ့နောက်လုံးမဲ့ locket ဒီက
I didn't see how wet I never let me do child. I see you. Nasana, sorry, my I didn't see how wet I never let me do child. Now look, I got my yes, Salim is down here to about. I'll let my egg get here, okay? No, I got tall and yet to my do yet. Soup pound in aloe covade. Indonesian and machine, ni marigani bido. My came old chillo, now mine, my pump jolo me are a tamolo. My you old ale bibalo, no, my ya, no long abame. Palo les raw. To do a lady at the hack, over that him, a moody need a pit at work. Go got you arguing, hey, I do not need a ling, I do, we are look your lay. Now said to a cheat, now said to a Samian Nadi Lama, so I do. My you are, he do, nyai, long jolo, mushia, vale. I don't go. ကိုကြောင့်သူတော်သောက်ခမရွာစီနဲ့ဆိုတာအရန်ရေးကြည့်တဲ့စကလုံးမှာစကလုံးကြီးပဲမဟုတ်ပါဘူးလက်တွေ့လှုပ်ဆောင်ရမယ်စိတ်ချပါအဲ့တော့အလုံးမဲဘေးကင်းရံကစိတ်ချမ်းသာကြပါစေစီလုံးကြီးနေအင်းအားဆိုတာကိုသဘောပေါက်ပါနောက်ပစက်တွေပိတ်ထားခြင်းရလဲမိုင်းတို့တော်လိုင်းမှာအရန်ရေးကြည့်တဲ့ကိစ္စပါနောက်ပြီးတော့မိုင်းမထီခလုတ်ထီခလုတ်နဲ့စလာအောင်မယ်နော် မိုက်ပြချလိုက်တဲ့မမသားတွေရှင်တို့အဘဘောကိုမနေတဲ့ခါကျရှင်တို့အသက်အာမခံဘလောက်ရပြီလဲလီလီနိုင်ကျော်ကြီးသွားပြီဘာဖြစ်လဲအသက်အာမခံဘလောက်ရလဲဘာလောက်ပေးလဲစွန်ကျွေးတဲ့ခါကျရင်1နဲ့ချင်းလေးပဲလာပါလေလီလီနိုင်ကျော်ကြီးသွားပြီအဲ့တော့စွန်ကျွေးတဲ့ခါကျရင်ဘာလောက်ရမှာလဲဘလောက်ပတ်စံရမှာလဲကိုယ့်ရဲ့အသက်အသက်ထက်ဘယ်ရပိုရေးကြည့်မလဲ အသက်ရှိနေတဲ့ရင်ကောင်းတာတွေဆက်လုပ်လို့ရနေသေးတဲ့အတွက်ကျွန်တဲ့လူတွေလည်းကျမရဲ့ယူဆရကြပါเนาะအဘဘောပြပြမလို့ဘာရလိုက်လဲငရဲပြီကိုပဲသွားရတယ်သွားတွေ့ရမဲ့လူကဒေဝရဖြစ်တဲ့ခါကျတော့မတန်အောင်ရှင်เนาะတန်တန်လေးလှုပ်ကြသွားတွေ့ရမဲ့လူကအံကတိတွေလာပြနေအံကတိတွေလာပြရင်ကျမရမ်းဝမ်းတာလားတိလားကျမရဲ့ပြစ်လိုက်တဲ့မြားထိသွားပြီဆိုပဲအဲ့လိုမျိုးတိတ်သဘောကြကျမ YouTube တွေမှာဆိုရင်ကျမဒီမှာကမန်ဘောက်ပိတ်ထားတယ်YouTube မှာကမန်ဘောက်ဖွင့်ပေးတဲ့နေပါနင်တို့စောက်အမိတ်ပေးတိုင်းနားခံရအောင်ငါနင်တို့ကြုံမဟုတ်ဘူးနင်တို့ဒါအဘကြုံငါနင်တို့ကြုံမဟုတ်ဘူးဘာကမန်ဘောက်ဖွင့်ပဲနင်တို့လိုအနှိတ်ထားရုံနေလာမှန်းမှာဆိုလို့ကမန်ဘောက်ပိတ်ထားတာရိုးရိုးတငယ်ချင်းဖြစ်နေထားတာတောင်မှကိုယ့်အသင်းကိုအပြင်ထုတ်တာလေဘမစောက်ကျင်နေရအဲ့လိုမျိုး comment box ကြီးဖွင့်ပေးလိုက်လို့ကတော့နင်တို့ရဲ့အိမ်သာကြီးဖြစ်သွားမှာပေါ့နင်တို့ငါ့ကိုဆဲကျင်တိုင်းဆဲပြောကျင်တိုင်းပြောတဲ့နေရာဒေတာမဟုတ်ဘူးငါကမျက်တစ်မျက်တစ်နှုံးနဲ့ဖွင့်ထားတဲ့ငါ့ရဲ့ Facebook ဆိုတာငါ့ရဲ့မျက်နှာကြီးနဲ့เนาะကိုယ်စောက်ခွက်လေးကိုပြပြီးတော့เนาะတော်လိုင်းရေးမှာရွရွချွန်ချွန်နဲ့အဲ့လိုပါဝင်တိုက်နေတဲ့အမေကြီးအဲ့တော့နင်တို့ comment box ဖွင့်တိုင်းလိုက်ငါ့ထဲမှာလာပြီးငါ့ဆဲကျင်တာဆဲပြောကျင်တာပြောမှာပေါ့တတ်တိမရှိလို့မဟုတ်ဘူး တတ်တိရှိလို့အခွက်ကြီးနဲ့နင်တို့ရင်ဆိုင်နေရလေနင်တို့လည်းငါတို့ငါ့ကိုတတ်တိရှိရင်ငါအောက်မှာလာပြီးတော့ဘလီဘလာဂလီဂလာမပြောနဲ့နင်တို့အခွက်ကြီးနဲ့နင်တို့ Facebook မှာ live တင်အဲ့ဒီကောင်မကြီးကငါတို့ကိုဘလို့ပြောပါတယ်ဆိုပြီးတော့ပြောကို့အခွက်ကြီးနဲ့ကိုတင်ငါ့ကိုလာပြီးတော့ဆဲတဲ့လူတွေနင်တို့အကုသို့များတယ်အဘအချစ်တယ်မဟုတ်လားအဘကိုရိုးရိုးသေးသေးဆက်ဆန်းအဲ့ဒီအဘလုံးသမျှပွဲတွေ like ပါ เนาะချစ်တယ်မဟုတ်လားအဘကသွားပြီးတော့မမယ်လေ အဲ့မှာအချိန်ကုန်ငါစီလာပြီးတော့မီတာကကုန်ကန်ပြီးတော့ဖုန်းအားလေးတွင်းပြီးတော့လာမလုံနဲ့ comment box ဖွင့်လိုက်စမ်းပန်ဆယ်လိုမနာလိုနေတာမဟုတ်လားမနာလိုအောင်ရုပ်ကိုလည်းကြည့်လိုက်အောင်ရုပ်ကိုလည်းကြည့်လိုက်အောင်ဒီမှာ highlight တွေနဲ့နော်ဇရာကဒီမှာပြနေရနော်ရုပ်ကိုလည်းကြည့်လိုက်အောင်နော်ငါတို့မန္တလေးကဟိုစိန်ရောင်းနဲ့မနှင်းလို့မျိုးပြောကြည့်လိုက်လေအဲဒါမျိုးလေသိရမလားမနှင်းလို့မျိုးကိုလည်းခပ်ပေါ်ပေါ်လှုပ်တတ်တယ် ယောက်ကိုကြည့်လိုက်အကြည်ဓာတ်လေးတွေရှိတယ်အကြည်ဓာတ်လေးတွေเนาะသူများဟာစားရတဲ့လူဆိုအကြည်ဓာတ်မရှိဘူးမီးကြည့်မီးသေးတွေเนาะမင်းအောင်လိုင်းကသူ့ဘာသူစစ်ကြင်ညာပြီးတော့သူများကိုလုံနေတာရက်ဆက်ပတ်ဆက်နေတာတော်လန်ရေးအကြောင်းပြပြီးတော့မျိုးဆို့နေတဲ့မီးကြည့်မီးခဲတွေစားနေတဲ့တနတ်တွေပါဆိုပြီးတော့ စကိုင်းတိုင်းကိုဘာလုံးမယ်ဟိုဘာလုံးမယ်ဆိုပြီးတော့ဒီမှာဝက်ပွန်နေစားနေတာအဲ့ဒီဝက်ပွန်စားတဲ့ရုံနဲ့ငါရုံနဲ့တူမလား
ဒီမှာ20ထပ်ပို့လိုက်ပြန်ပြီဘယ်သူလည်းမသိဘူးကျေးဇူးပါနော်ဒီမှာ highlight တွေနဲ့နော် highlight နဲ့အရွယ်တော်မှဒီမှာကြည့်လိုက်အကြည့်တဲ့ကိုလှုပ်စာကိုစားတဲ့ရုပ်ဆိုတာအဲ့လိုမျိုးရုပ်နဲ့မနာလိုစရာဘာအကြောင်းမှမရှိဘူးအောင်မြင်နေတဲ့လူကိုလည်းဘာမှသွားပြီးတော့ပြောစရာမလိုဘူးတတိစီကိုရောက်တဲ့ပတ်စံအကုန်လုံးကတိုင်းပြည်တဲ့ကိုရောက်ရင်ငါမျက်နှာကြီးကငါတငယ်ချင်းတွေပဲမြင်ဘူးမှာဒီမျက်နှာကြီးနဲ့ဒီညနေကျော်ကြီးနဲ့ရေးချင်ရရေးတာပြီးတော့ကိုမရေးတက်လို့လိုက်ပြီးတော့ follow လုပ်နေတဲ့လူတွေနဲ့ငါနဲ့လာလာမမအဆက်။အော်မမမမငါရဲ့မမမမမိုက်ခင်မိုးမှာလေဒီ live မှာဟိုဟာဖြစ်လာတဲ့အခါကျတော့မိုက်ကိုအနောက်ကနေအကြံပေးတဲ့အမိုက်ရှိတယ်။တိတ်ချစ်တာ तू ကခင်မိုး live လွှင့်ရင်အပြင်းအမလွှင့်နဲ့နှက်ခမ်းဒီဆိုလွှင့်ခင်မိုးကနှက်ခမ်းလေးလှတယ်နှက်ခမ်းဒီဆိုလွှင့်အဲမမကိုယ့်ကိုနောက်ကနေပြီးတော့ဟိုဥစားရှိတယ်မိုင်းရဲ့ပြောနေဆိုနေတယ်မိုင်းကိုနည်းနည်းဟိုဟာလှုပ်ပေးတယ်ဟိုဟာဘယ်လိုခေါ်လဲအကြံပေးတဲ့လူရှိတယ်နောက်တစ်ခုမိုင်းအမေရိကန်အကြောင်းလို့ဘာလို့ပြောရင်မိုင်းလွဲချိုတာတွေရှိတယ်မိုင်းရဲ့နားထောင်တယ်သူများပြောရင်နားထောင်တယ်အဲဒီမှာညီမလေးပဲရောက်သွားလဲမသိဘူးခုက congratulation ရေးသွားတဲ့တရားအဲ့ဒီရောက်ကမိုင်းမားနေသူကလာပြင်ပေးတယ်ပထမသူ့ဟာတွေမိုင်းမခံနိုင်ဘူးငါဆရာလာလုံနေထင်တာပြလားနောက်ကျတော့ तू ပြောတဲ့အချက်လက်လေးတွေကကိုလက်ခံနိုင်တဲ့အနေထားရှိတယ်အဲ့ဒါဆို तू ကကိုရဲ့မှားယွင်းတယ်ဟိုတနေ့ဆိုမိုင်းဆို revolution ဆိုလွတ်နေရလေအမှန်တော့မိုင်းတို့က revolution လေဒိုးရေးဆို revolution ဒီလိုပြည်တွင်းထဲမှာခြားတဲ့ဥစ္စာကြ civil war လို့ခေါ်တယ် तू ကအောက်ကနေမိုင်း civil war နော် revolution မဟုတ်ဘူးဆိုအဲ့ဒါဆိုမိုင်းရဲ့ချက်ချင်းပြင်လိုက်တာကိုတက်ငယ်တယ်ငယ်ပေမဲ့သူ့သွားပြီးတော့နင်းကငါတက်ငယ်ငါလည်းမသိပါဘူးမလုပ်ဘူးအခုဒီမမဆိုရင်အခုပတ်စံနဲ့ဆယ်ပို့လိုက်ဒီမမဆိုလည်းကိုဟဲ့ခင်မိုးနှခမ်းဒီလေးဆိုမညီမလေးချောချောလေးလာကြည့်နေအဲ့ညီမလေးဆိုရင်ဒီလက်မှတ်ကိုတော့ तू ကနှစ်ဆောင်ပဲဝယ်ပြီးတော့မနေ့ကညယူဂျီတွေအတွက်ဆိုဒေါ်လာ100ပို့လိုက်နော်ပတ်စံပို့လို့တဖြည်းဖြည်းလောက်တာမဟုတ်ဘူးအဲ့ဒါတွေကဒီကလေးမတွေကအရင်နဲ့ခင်နေကလေးမတွေပါစံရလို့ဟို तू ကချောလိုက်တာလို့မပြောဘူးမကြီးအစိုးကြီးကချောတဲ့လူကိုချောတယ်ပဲပြောမချောတဲ့လူကိုလည်းမချောဘူးလို့တော့မပြောဘူးချောတယ်ပေါ့နော်အဲ့ဒါနေပြီးတော့သူများတေဒုက္ခရောက်လို့တိုင်းပြည်အတွက်ပါဆိုပြီးပေးတာတဲ့ပတ်စံတွေကိုစားနေတဲ့မိန်းမငါမနာလို့ရအောင်ငါနောက်ဘွားသွားပြောဟဲ့ငါဒီဘွားတော့လာမပြောနဲ့ငါသူတက်ဒီငါအခုမိုင်းရ49ကျော်ပါပြီเนาะဒီ49 50ထိတ်စီးချိန်တော့မဲ့အဖွားကြီးနဲ့30ကျော်ယုံလေးမိန်းမနဲ့ဟဲ့မာကြီးကိုလောက်စာကိုစားတာထက်မြက်တဲ့မိန်းမတွေဆိုဒီလိုမျိုးเนาะအလုံးမဲ့မိုင်းရုပ်လောက်တာပါပျော်ရွှင်ကြပါစေညီမလေးဟစ်တိုရီမိုင်းစီမှာလာပြီးတော့ဆက်သွယ်ပါမဲတောင်ဝယ်ပေမဲ့သူကအမြဲတမ်းပတ်စံပို့ပါတယ်ဘာကိစ္စမဆိုမိုင်းရေဆိုပို့ပြန်ပြီမိုင်းရေဆိုပို့ပြန်ပြီအကုန်လုံးတော့မိုင်းရေဆိုပို့ကြပါတယ်မိုင်းနောက်လုံးမဲ့မဲလေးကမြန်မာပြားလူတွေကသူတို့ပါကျင်တယ်တသိန်းဆိုရမ်းများလို့ပါဆိုမိုင်းအခု1000ဝန်လောက်ထားပါတယ်ကလေးတစ်ယောက်တိုင်းအတွက်မဟုတ်ဖို့ပါမိုင်းကလေးအယောက်200ရှိပါတယ်14မြင်းဆောင်ရှိပါတယ်တမီးနဲ့မိုင်းက2016တည်းကကြားလို့ရှိပြီဒီညီမလေးဆိုဒါတွေကကိုလမ်းကျုံလို့မရတဲ့အရာတွေသူတို့လည်းကိုဒီလမ်းကျုံမကြီးဆိုမကြီးကိုဘယ်သူမှလာမချစ်ဘူးအလကားရတာလည်းမေတ္တာတွေမဟုတ်မိမချင်းချစ်ဖို့ဆိုတာပိုဆိုးသေးတယ်အမလေးသူ့ရွယ်ကြီးနဲ့ဟိုဟာလုံနေဒီဟာလုံမပြောဘူးသူတို့ကိုနိုင်ကွာလဲကိုအမကြီးလိုမျိုးချစ်ပြီးတော့ကိုအဲ့လိုမျိုးသူတို့ရှေ့မှာဟိုပေါ်သလိုလိုကြောင်သလိုလိုပြောလဲရည်သွားလိုက်ချစ်လိုက်ချစ်တဲ့လုံလိုက်အမျိုးဆုံးကဒါ2016တည်းရ2016ဆိုတာကိုတောင်ဟိုမင်းသားပေါက်စလေးတနခါလေးနဲ့အချိန်လောက်တည်းကကိုတောင်ကောင်မလေးတွေလည်းအများကြီးဒီထဲမှာဒါကိုရေးသွေးတာမဟုတ်ဘူး time will tell လူတယောက်ရဲ့အကျင့်စာဒိဋ္ဌာဆိုတာက Facebook မှာပဲဟိုဒါတွေလောက်ပြလူတွေထင်ကြည့်အောင်မိုင်းမှာ Louis Vuitton တစ်လုံးမှမရှိဘူးသူများလက်ဆောင်ပေးတာတစ်လုံးအမအကြီးဆုံးကိုလက်ပြန်ပေးလိုက်တယ်မိုင်းဒီအိတ်ကြီးမခိုင်ခြင်းလို့မိုင်းတို့ New York ကတွေကပေါ့ပါနေတဲ့ဟာကိုပဲကြိုက်တယ်အဲ့လိုဟိုသူများအချင်းချင်းပြောရင်တလုံးနဲ့ရှိတဲ့ Louis Vuitton 8กว่าအဲ့ဒါဆိုဟုတ်တယ်ဒီမှာကြည့်ဒါဆိုဒီညီမလေးဆိုကြားလာရှိပြီမိုင်းမလာဘူးလားကနေဒါကိုလာလဲဖို့အမြဲပြောတာအော်ဒီ Louis Vuitton ကတလုံးနဲ့ရှိတာဟဲ့အဲ့တလုံးမဲ့နေ့တိုင်းကြိုင်တော့ကိုလည်း
ဒီအရှင်းနေမတွေလို့လည်းဖြစ်မသွားဘူးကိုဘွားကစိတ်ယုံစည်ပြတာပြတာပဲလေပြတာနဲ့ LV နဲ့မဆိုင်ဘူးလေဒါဒါသဘောပေါက်မယ်ကို့နေရာနဲ့ကို့အဆင့်တန်းနဲ့ကို့ကိုသိရကိုကနေပြီး18တန်းအိမ်ဝင်လို့မရဘူးလေနောက်တကတတောင်းသမီးအယောက်200ဆိုတော့မကြီးအဆောင်200ဖြစ်သွားပြီအဲ့ဒါတော့နည်းနည်းပေးမှန်းမယ်တာပြက်တွေလောက်အောင်ပြက်လာတခါပတ်ဆိုင်ရရင်တခါထည့်ရမယ်အခုတော့5000ရသွားပြီနော်မမကြီးတယောက်ဆိုချစ်လို့ဆိုပြီးတော့သူ့ကိုမယုံပါဆိုတော့သူ့ပုံလေးသူဓာတ်ပုံလေးပို့ပေးတယ်နန်းရောပဲမကြီးကလူမမြင်ဘူးဆိုတော့သူတို့မှာဆော့ဟိုသူတို့မယုံပါဆိုတော့သူတို့ဓာတ်ပုံလေးလာလာပြနော်အဲ့ဒါကနောက်လုံးမဲ့ဒီဂျွန်လာမှာ project ပေါ့နော်ဂျွန်လာ project ကမဲ200နိုင်မယ်ဒီဇောင်1000ပဲထီလဲ1000ပဲနော်ဝန်းနုပန်းစီမှာထီထိုးလို့ရတယ်မိုင်းစီမှာမဲလက်မှတ်လေးတွေထပ်ပြီးတော့အားပေးကြပါဦးလို့နော်အခုသွားမဲ့နေရာကတော့14မြင်းဆောင်မှာနော်မိုင်းရဲ့လေးစားလှစွာသောနိုင်ငံသားကိုသွားလို့ရနေပြီဖြစ်တော့မိုင်းတာကသူ့ညီတွေသူ့တိုင်းပြည်ကိုမထားခဲ့ရနိုင်လို့နော်အန်ယူဂျီလေချီချီအီအီသွားစားမယ်ကလေးကိုအဲ့အဖွဲကိုလူမလို့ပါသူ့ကိုတော့အမြင်နဲ့ပေးနေကြပါသူကအမြင်နဲ့ဟိုနှကန်းနီတို့ဘာလို့ပေးလိုက်တဲ့အတွက်နှကန်းနီတို့ပေးလိုက်ရတဲ့အတွက်သူကသူ့ညီတွေကိုသူမုတ်ဖို့ပေးဖို့ဟိုနည်းနည်းမေ့ရော့နေအခါကျတော့အဲ့တာပေါ့နော်14မြင်းဆောင်မာကြီးရဲ့တာမာကြီးအားကိုရတော့သူ့စီကနေပြီးတော့လူကြီးလူကောင်းစန္ဒာတွေပြန်တင်ရပါတယ်ကိုထက်အများကြီးငယ်ပါတယ်ဒါပေမဲ့ကလေးမို့လို့မိုင်းမတင်ခဲ့တဲ့အရာဆိုတာမရှိပါဘူးမိုင်းတို့တွေကနေ့တိုင်းနေ့တိုင်းတင်ကန်းစာတွေတင်ယူနေရမှာဖြစ်တဲ့တော့ကလေးလူကြီးအကုန်လုံးကိုမိုင်းကလေးစားပါတယ်ကိုတိုင်းပြီးကိုချစ်ပြီးတော့ငါတို့မှမတိုက်ရင်ဒီစစ်အာဏာယူမပြုတ်ဘူးဆိုပြီးတော့တိုက်နေတဲ့သူရဲကောင်းလေးတွေအတွက်ပါမိုင်းရဲ့စေတနာမှန်ရင်မိုက်တို့တော်လိုင်းအမြန်ပြီးပါစေကလေးတွေလည်းအိမ်မြန်မြန်ပြန်ရပါစေရေးတော်ဘုံအောင်အောင်